This is Radio Free Asia. The following program is in Burmese. မင်္ဂလာညချမ်းပါရှင်ဒီကနေ့မြန်မာတက္ကသိုလ်1380ပထမဝါဆိုလာဇန်9ရက်2018ခုနှစ်ဇွန်လ22ရက်စာသာပရိနေညပိုင်း RFA မြန်မာပိုင်းအစီအစဉ်တွေကိုတော့ American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်အသံလွှင့်နေပါတယ်ရှင်ကျမမတင်သီရိပါရှင်ကျမကခင်ခင်ဤပါရှင်အခုထုတ်လွှင့်မဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီထိလိုင်းနိုမီတာ22 kHz 13633လိုင်းနိုမီတာ25 kHz 11835နဲ့လိုင်းနိုမီတာ47 kHz 9933တို့အပြင် RFA Bemis Facebook စာမျက်နှာကလည်းတိုက်ရိုက်တန်လွှင့်တော့မှာပါရှင်ဟုတ်ကဲ့ပါရှင်ပထမဦးဆုံးနားဆင်ရမယ့်မြန်မာနိုင်ငံဆိုင်ရာသတင်းတွေထဲမှာဆိုရင်တော့ရခိုင်ပြည်နယ်တဲကအတိုင်းဝိုင်းနှစ်ခုကြားမှာယုံကြည်မှုတွေပြန်လည်တည်ဆောက်ရေးအတွက်အချိန်ယူဖို့လိုတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောလိုက်တဲ့သတင်းမြန်မာနိုင်ငံရဲ့လူအခွင့်အရေးချိုးဖောက်မှုတွေမှာ American, Japan နဲ့ Sweden အခြေစိုက်ကုမ္ပဏီတချို့ပါဝင်တယ်လို့အစိုးရခန်းစာတစ်စောင်မှာဖော်ပြလိုက်တဲ့သတင်းတွေအပါအဝင်တခြားထူးခြားတဲ့မြန်မာနဲ့အာရှဒေသအတွင်းကသတင်းတွေကိုလည်းနားဆင်ရမှာပါရှင်။ဟုတ်ကဲ့ပါ။သတင်းတွေပြီးနားဆင်ရမယ့်စီစဉ်တစ်ခုမှာတော့ဒီလိုသက်သက်တဲ့7ရောက်ထဲမှာဟိုနေတော်ကဒီသတင်းတပ်ဖွဲ့ကလူတွေလည်းပါတယ်။မုန်ခင်းတပ်ဖွဲ့ကလူတွေလည်းပါတယ်။နောက်ပြီးတော့နေရှားဆောင်ကလူရင်းမှုအဆင့်တွေလည်းပါပါတယ်။သက်သက်7ရောက်ဆွေးပေးတဲ့အခါမှာသူ့ကိုသွေးဆိုထားတဲ့ပုံမတင်နဲ့မငင်းဆွမ်းဘူးဆိုပြီးတော့တရားရှင်ဆွဲလိုက်တာ။ရခိုင်ပြည်နယ်မောင်နှောကကြမ်းဖက်မှုနဲ့ပတ်သက်ပြီးဖမ်းဆီးထားတဲ့သူကိုလွှတ်ပေးလိုက်တာနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်ထဲမှာကြားရမှာပါ။ဒါပြင်လည်းလာမယ့်ရက်မှာကျင်းပဖို့ရှိတဲ့ NLD ပါတီရဲ့နိုင်ငံလုံးဆိုင်ရာညီလာခံနဲ့ပတ်သက်ပြီးတင်ပြချက်နောက်လာမယ့်လဆန်းမှာကျင်းပဖို့ရှိတဲ့တတိယအကြိမ်ပင်လုံညီလာခံနဲ့ပတ်သက်ပြီးတင်ပြချက်တွေအပြင်တကားမြောက်ဖွင့်ကြည့်ခြင်းဆိုတဲ့အစီအစဉ်နဲ့တော်တရှင်ပေးစာဆိုတဲ့အစီအစဉ်တွေကိုကျမတို့ထုတ်လင်းပေးသွားမှာပါရှင်ဟုတ်ကဲ့ပါရှင်ကိမဲ့အေးအခုတော့သတင်းပထမပိုင်းနဲ့ကျမတို့ဒီကနေ့ညနေအစီအစဉ်စလိုက်ရအောင်ပါနော်ကောင်းပါပြီမတင်ဒီနေ့အတွက်ထိတ်တန့်ရောက်နေတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုတော့မခမနဲ့ဒူမခင်ခင်ဤတို့ကဖတ်ကြားမှာပါရှင်။ဟုတ်ကဲ့ပါရှင်။ပြည်ပကအမုန်းပွားစေတဲ့သဘောထားအမြင်တွေကြောင့်ရခိုင်ပြည်နယ်ကအတိုင်းဝိုင်းနှစ်ခုကြားပုံမူကွဲပြားစေကြောင်းဒီအတိုင်းဝိုင်းနှစ်ခုကြားယုံကြည်မှုပြန်လည်တည်ဆောက်ရေးတည်ခံမှုနဲ့အချိန်ယူကြိုးပမ်းရမှာဖြစ်ကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောကြားလိုက်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂအထူးကိုယ်စားလှယ် Miss Christine Sharana Bagna နဲ့ဒုတိယကြိမ်တွေ့ဆုံရမှာဒေါက်တာဆန်းစုကြည်ကအခုလိုပြောကြားခဲ့တာဖြစ်ကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့လူမှုရေးကွန်ရက်ဆာမျက်နှာမှာဒီနေ့သတင်းထုတ်ပြန်ထားပါဗျ။ဒီလိုအသားဝိုင်းနှစ်ခုကြားပြန်လည်တင့်မြတ်ရေးလှုပ်ဆောင်ရမှာကုလသမဂ္ဂရဲ့အကူအညီလဲလိုအပ်ကြောင်းဒီမတင့်မြတ်မှုဟာရှေးရခိုင်နယ်ကရှိခဲ့ပြီးတော့2012ခုနှစ်နောက်ပိုင်းပုံမိုးဆိုးဝါးလာကြောင်း2016နဲ့2019မှာအာဆာအဖွဲ့ရဲ့တိုက်ခိုက်မှုတွေကြောင့်အလွန်ဆိုးဝါးတဲ့အခြေအနေကိုရောက်ရှိခဲ့ကြောင်းရခိုင်ပြည်နယ်အတွင်းလွတ်လပ်စွာသွားလာလို့မရတာဟာလုံခြုံရေးအခြေအနေကြောင့်ဖြစ်ပြီးတရားဥပဒေစိုးမိုးရေးနဲ့ဖွံ့ဖြိုးတိုးတက်ရေးရဖို့လဲကြိုးစားနေကြောင်းပြောကြားခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီလိုတွေ့ဆုံရမှာကုလသမဂ္ဂအထူးကိုယ်စားလှယ်ကထွက်ပြေးသွားတဲ့ရိုဟင်ဂျာမွတ်စလင်ဒုက္ခသည်တွေပြန်လည်လက်ခံရေးဆောင်ရွက်ချက်တွေနဲ့ရခိုင်ပြည်နယ်ကိစ္စတိမ်မွေ့နဲ့ရှုပ်ထွေးမှုတွေကိုအတိအမှတ်ပြုကြောင်းထွက်ပြေးသွားသူတွေပြန်လာရေးတင့်လျော်ကောင်းမွန်တဲ့အခြေအနေဖန်တီးပေးဖို့လွတ်လပ်စွာသွားလာနိုင်ဖို့နဲ့လုံခြုံရေးလိုအပ်ချက်ကုလသမဂ္ဂနဲ့သဘောတူစာချုပ်လွှာအလျင်အမြန်အကောင့်ထဲဖော်ရေးတို့ကိုပြောကြားခဲ့တယ်လို့လည်းသတင်းထုတ်ပြန်ချက်မှာရေးသားထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှောမြို့နယ်မှာ2016ခုနှစ်ကကျန်းဖက်တိုက်ခိုက်မှုလှုပ်ဆောင်ခဲ့သူတွေကိုထောက်ပံ့ကူညီပေးခဲ့တယ်ဆိုပြီးလူသတ်မှုနဲ့တရားစွဲဆိုခံထားရတဲ့ရှိုင်းဆောက်လုပ်ရေးကုမ္ပဏီရဲ့ဥက္ကဋ္ဌဦးအောင်စောဝင်းကိုမောင်နှောခရိုင်တရားရုံးကတရားရှင်လွှတ်ပေးလိုက်ပါတယ်။တရားလူပြတက်တေ22ဦးကိုစစ်ဆေးပြီးနောက်စွဲဆိုထားတဲ့ပုံမှန်တွေနဲ့မညှိစွန်းတဲ့အတွက်ဦးအောင်စောဝင်းကိုတရားရှင်လွှတ်လိုက်တာဖြစ်တယ်လို့တရားလွှတ်တော်ရှိနေဦးသိန်းခါကျော်ကဒီနေ့ပြောပါတယ်။တပ်တွေက21ယောက်ဖြစ်ပါတယ်။ဒီလိုသတ်တဲ့21ယောက်ထဲမှာဟိုနေတော်ကဒီတရင်တပ်ဖွဲ့ကလူတွေလည်းပါတယ်။နောက်ပြီးတော့မုန်ခင်းတပ်ဖွဲ့ကလူတွေလည်းပါတယ်။နောက်ပြီးတော့နေရှားဆောင်ကလူရင်းမှုအဆင့်တွေလည်းပါပါတယ်။တပ်တဲ့21ယောက်ဖြစ်ပြီးတဲ့အခါမှာသူ့ကိုသွေးဆိုထားတဲ့ပုံမှန်တွေနဲ့မငင်းစွမ်းဘူးဆိုပြီးတော့တရားရှင်ဆွဲလိုက်တာ။မောင်နှောခရိုင်တရားရုံးမှလူသတ်မှုနဲ့တရားဆွဲဆိုပြီးမြို့နယ်တရားရုံးမှပြည်သူပိုင်ပစ္စည်းကာကွယ်ဆောင်ရှောက်မှုလက်နက်မှုမတရားအသင်းဆက်သွယ်မှုတွေနဲ့တရားဆွဲဆိုခဲ့တာဖြစ်ကြောင်းနဲ့မြို့နယ်တရားရုံးကလည်းတရားဆွဲဆိုထားတာတွေကိုတရားရှင်လွှတ်ပေးလိုက်ပြီလို့ပြောပါတယ်။ရှိုင်းဆောင်လုံရေးကုမ္ပဏီရဲ့ဥက္ကဋ္ဌဦးအောင်စောဝင်းအပါအဝင်55ဦးကိုဒုရဲမှူးထွန်းထွန်းဆိုးကပြီးခဲ့တဲ့2016ခုနှစ်အောက်တိုဘာ9ရက်နေ့မှာဖြစ်ပွားခဲ့တဲ့ငခုရရဲကင်းစခန်းတိုက်ခိုက်ခံရမှုမှာအကြမ်းဖက်သမားတွေကိုထောက်ပံ့ကူညီပေးခဲ့တဲ့ဆိုပြီးတရားစွဲဆိုထားတာဖြစ်ပါတယ်။
ဥအောင်စုံဝင်းဟာတရားခံပြည့်ဖြစ်တက်မဲ့ခံထားရပြီးအခုနှစ်ဖေဖော်ဝါရီလ27ရက်နေ့မှာမြန်မာနိုင်ငံရဲ့တပ်ဖွဲ့ကရန်ကုန်ပြည်ဆိုင်ရာလေဆိပ်မှာဖမ်းဆီးခဲ့ပြီးတရားရုံးတင်စစ်ဆေးခဲ့တာဖြစ်ပါတယ်။တရားရုံးတင်စစ်ဆေးခံရစဉ်ကာလအတွင်းဥအောင်စုံဝင်းကိုဘူးတီထောင်ကျင်းထောင်မှာထိန်းသိမ်းထားခဲ့တာဖြစ်ပါတယ်။ဒီသတင်းကိုအာရဖေးသတင်းတောက်မဝေမှာထုတ်ပြပို့လိုက်တ
ဒီကုမ္ပဏီဂျပန်အခြေစိုက်ကွန်မတ်စုကုမ္ပဏီတွေဟာမြန်မာနိုင်ငံကလေယာဉ်မြေသိမ်းယူမှုတွေတဘာဝပတ်ဝန်းကျင်ဖြတ်စည်းမှုတွေနဲ့လက်နက်ကင်ပြပခစတဲ့လူခွင့်ရေးချိုးဖောက်မှုတွေမှာပါဝင်ပတ်သက်နေတယ်လို့ဆွေးနွေးနိုင်ငံအခြေစိုက်ဆွစ်ဝက်အဖွဲ့ကအစိုးရကစာထုတ်ပြန်ပြောကြားလိုက်ပါတယ် အဲ့ဒီကုမ္ပဏီတုံးခုဟာကချင်ပြည်နယ်ဖားကန်ဒေသကကြောက်စင်းတွင်းနေမှာထိတ်တန်းကရှိနေတဲ့အမည်တွေဖြစ်ကြောင်းအဲ့ဒီအကြီးစားစမှုပစ္စည်းတွေကြောင့်မြန်မာနိုင်ငံတပ်တုနဲ့ကြောက်မြတ်တူးဖော်တဲ့လုပ်ငန်းတွေဟာမထင်မှတ်ထားတဲ့အရှိန်ဟုန်နဲ့ဖွံ့ဖြိုးခဲ့ကြောင်းဒီတူးဖော်ရေးလုပ်ငန်းတွေတိုးချဲ့မှုနဲ့ဆက်ဆက်နေတဲ့မြေပြိုတာရေကြီးတာတွေကြောင့်ပြီးခဲ့တဲ့15နှစ်အတ
ကိုအားပေးရာရောက်တယ်လို့မမြင်ကြောင်းဖြေကြားခဲ့ပါတယ်ကာတာပိုင်လာနဲ့ကိုမဆုကုမ္ပဏီတွေကတော့တစုံတရာဖြေကြားဖို့ညှင်းဆန်ခဲ့တယ်လို့ဒီနေ့ရိုက်တာစတဲ့မှာဖော်ပြထားပါတယ်ရှင် တတိယကျင်း၂၁ရာစုပင်လုံးညီလာခံစည်းဝေးကိုလာမယ့်ဇွန်လ၁၀ရက်ပတ်ဝန်းကျင်မှာကျင်းပနိုင်ပွဲရှိတယ်လို့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုဘူးတွဲကော်မတီ UPDJC ရဲ့တွင်ငှမှုတူဖြစ်တဲ့ဦးလာမောင်ရွှေကပြောပါတယ်အစိုးရလွတ်တော်တက်မတော်စုဖွဲ့တွေကြားမှာဘုံသဘောတူညီချက်ရဖို့အကြိုညှိနှိုင်းဆွေးနွေးပွဲကိုသုံးရက်ကြာကျင်းပခဲ့ပြီးဒီကနေ့နောက်ဆုံးနေ့မှာဦးလာမောင်ရွှေကအခုလိုပြောကြားလိုက်တာပါ ကျွန်တော်တို့ကတော့ပထမတော့ဂျော်လာကုံတော့မှာသူကတက်ကတော့ရောင်းဝယ်ရေးကြတာက၂၁ရာစုပင်၂၁ရာစုလို့ပို့ဆိုပြတာပါနော်အခုတိုင်းဆိုရင်တော့ကျွန်တော်တို့၁၀ရက်ဇွန်လ၁၀ရက်ဝန်းကျင်မှာတော့ကြတာကပြတ်ပေါက်ကျပါပြတ်ပါပါအဲ့ဒီမှာလဲကျွန်တော်တို့ကဏ္ဍငါးခုလောကနေပြီးတော့အစိုးရပြင်မဲ့တောင်းနိုင်ပြီးတော့မှာဒီတော့သဘောတူညီချက်အစိတ်ပိုင်းနှစ်အနေနဲ့တော့တက်နိုင်ဖို့အများဆုံးဖက်အောင
ွန်လ29ရက်နေ့မှာကျင်းပမယ့် UPDJC ရဲ့အစည်းအဝေးမှာဆုံးဖြတ်သွားမယ်လို့ပြောပါတယ်။လာမယ့်27ရာစုတတိယကြိမ်ပင်လုံးညီလာခံအစည်းအဝေးမှာကန္တ5ရက်မှာပါရှိတဲ့အကြောင်းအရာတွေကိုဆွေးနွေးကြတဲ့အခါမှာအစိုးရလွတ်တော်တက်မတော်စုဖွဲ့တွေကြားဘုံသဘောတူညီချက်ရနိုင်ဖို့အတွက်ဇွန်လ19ရက်နေ့ကနေ27ရက်နေ့အထိ3ရက်ကြာဆွေးနွေးပွဲကိုနေပြည်တော်မှာကျင်းပခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဒုတိယကြိမ်ညီလာခံမှာမပြီးဖက်သေးပဲကျန်နေတဲ့အချက်တွေနဲ့မွန်အမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲကရရှိခဲ့တဲ့အချက်တွေအရက်ဖက် CSO ဖိုရန်ကတင်ပြလာတဲ့အချက်တွေကိုကဏ္ဍလိုက်ဆွေးနွေးခဲ့ကြတယ်လို့ဦးလာမောင်ရွှေရပြောပါတယ်။နိုင်ငံရေးစီးပွားရေးလူမှုရေးမြေယာနဲ့တဘာဝပတ်ဝန်းကျင်လုံခြုံရေးကဏ္ဍစတဲ့ကဏ္ဍ၅ရက်မှာပါဝင်တဲ့အကြောင်းအရာတွေကိုလာမယ့်တတိယကြိမ်27ရာစုပင်လုံးညီလာခံမှာဆွေးနွေးအတည်ပြုဖို့ရှိနေတာဖြစ်ပါတယ်။ဒီသတင်းကို RFA သတင်းတောင်မသက်စုအောင်ပေးပို့လိုက်တာပါရှင်။ကချင်ပြည်နယ်မိုးညင်းမြို့နယ်ဟိုပင်မြို့ကကျောင်းသား၄ယောက်ဟာဇွန်လ17ရက်တနင်္လာနေ့ကလေးကပျောက်ဆုံးနေပြီးတော့ဒီနေ့အထိရှာမတွေ့သေးဘူးလို့ဟိုပင်မြို့နယ်အုပ်ချုပ်ရေးမှူးကပြောပါတယ်။အဲ့ဒီကျောင်းသားတွေဟာဟိုပင်မြို့မြတီတာထက်တန်းကျောင်းကဖြစ်ပြီးအခြေအနေကိုမသိရသေးဘူးလို့ဟိုပင်မြို့အုပ်ချုပ်ရေးမှူးဦးစိုးမိုးအောင်ကပြောပါတယ်။သူတော်တော်များများလေးလက်ပြီးဆင်းရဲခိုင်းတာလေဒီကျွန်တော်လူယောက်ဆန်တန်းကျခွန်လာပြီးရကျွန်တော်အေးစစ်ဆင်ရတော့မင်းကြီးရေစကန်နေပေါ့ဖက်ကန်နေပါလို့တခါလေးလေးဟိုဖက်ကန်ဘိုးကောင်းဝင်းကြီးအဲ့လိုလမ်းထိပ်ပြီးတော့ကျွန်တော်လုထားပါတယ်အချိန်ကြီးတော့မသိရသေးဘူးကျွန်တော်သူကဖွားရဲအဖူးရဲပြပြကျကျရတော့ဒါသူ2018 2018ရဲ့နေ့က35ဖြစ်ပေါ့တတိယကျောင်းကနေကျောင်းဆင်းတဲ့ပုံပေါ့ကျောင်းဆင်းပြီးတော့အိမ်ပြန်လာတယ်ပေါ့အိမ်ပြန်လာပြီးတော့အဲ့နေ့လက်ကတမင်းစားရပေါ့စားပြီးတော့ဒီကထပ်သွားပြီးရနောက်ပိုင်းဒီလိုသွားကြတယ်မသိကြဘူးဗျအဲ့ဒါလို့ပါပဲပျောက်ဆုံးနေတဲ့ကျောင်းသားတွေဟာမြတီတာထက်တန်းကျောင်းကအထမရန်ကျောင်းသား2ယောက်နဲ့နဝမာတန်းကျောင်းသား2ယောက်ဖြစ်ပါတယ်ဒီကနေ့မှာဟိုပင်မြို့ရဲစခန်းကရဲတပ်ဖွဲ့ဝင်တချို့ဟာသူတို့သွားနိုင်မယ်လို့ယူဆထားတဲ့အင်းတော်ကြီးဝေခွာဆယ်စင်းနဲ့ဖားကန့်လမ်းကြောင်းတွေပဲသွားရောက်စုံစမ်းနေတယ်လို့ဆိုပါတယ်အဲ့ဒီအဖြစ်ပြက်နဲ့ပတ်သက်ပြီးကျောင်းသားမိဘတွေကဟိုပင်မြို့ရဲစခန်းနဲ့သက်ဆိုင်ရာအုပ်ချုပ်ရေးရုံးတွေကိုကူညီရှာဖွေပေးဖို့အကြောင်းကြားထားပါတယ်ပြီးခဲ့တဲ့2019လုံးကလည်းမုံညင်းမြို့နယ်ဘလူးမြို့ကအမျိုးသမီး၄ယောက်ဟာအလုရှာပေးမယ်ဆိုသူရဲ့စီယုံပြောဆိုမှုနဲ့တရုတ်နိုင်ငံဘက်ခေါ်ဆောင်ခံခဲ့ရပြီးနောက်ပိုင်းမှာပြန်လည်လွတ်မြောက်လာခဲ့ပူပါတယ်ဒီသတင်းကို RFA သတင်းတောက်ကိုကျော်မျိုးမင်းပြပို့တာပါရှင်မြန်မာနိုင်ငံသတင်းဌာနအယ်ဒီတာချုပ်ကိုဆွေဝင်းကိုဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့တရားစွဲဆိုထားတဲ့ကိုကျော်မျိုးရွှေကို
မန္တလေးမြို့မဟာအောင်မြေမြို့နယ်တရားရုံးကစစ်ဆေးတာပြီးဆုံးခဲ့ပါတယ်။တရားလိုကိုကျော်မျိုးရွှေကိုဒီနေ့စစ်ဆေးမှုပြီးဆုံးသွားပြီလို့ကိုဆွေဝင်းရဲ့ဥပဒေအကြံပေးဦးခင်မောင်မြင့်ကပြောပါတယ်။ကိုကျော်မျိုးရွှေရဲ့ဥပဒေအရာရှိကပဲရှင်းလင်းစစ်မေးခြင်းဆိုပြီးတော့သူ့ရဲ့အဓိကထွက်ဆိုချက်မှာပါရာတွေနဲ့ဒီဘက်ပြန်လည်စစ်မေးခြင်းမှာပါရာတွေနဲ့ဆန့်ကျင်နေခဲ့ရင်ဒါကိုပြန်ပြီးရှင်းလင်းအောင်လို့ရုံတော်ရှိမှပြန်မေးတယ်။အော်ဒီနေ့မှာတော့ပြန်လည်ဒီရှင်းလင်းစစ်မေးခြင်းတော့မရှိပါဘူး။အလုံးဒီဥကြုံမျိုးရှိစစ်ဆေးမှုဟာဒီကနေ့ပြီးဆုံးသွားပြီဖြစ်ပါတယ်။တရားရုံးမှာဘာတွေစစ်ဆေးသလဲဆိုတာကိုတော့ဥပဒေအကြံပေးဦးခင်မောင်မြင့်ကသတင်းမီဒီယာတွေကိုပြောပြတာမရှိပါဘူး။ကိုစွေဝင်းအနေနဲ့ဒီချိန်ရောက်မှဆရာတော်ဦးဝီရသူကိုတောင်းပန်ရင်လည်းမရတော့ပဲဥပဒေနဲ့အညီအေးအေးယူခံရတော့မှာဖြစ်တဲ့အတွက်ပြင်ဆင်ထားပါလို့တရားစွဲဆိုတဲ့သူကိုကျော်မျိုးရွှေကတရားရုံးအထက်မှာသတင်းတောက်တွေကိုပြောပါတယ်။တရားဆွဲဆိုခံထားရတဲ့ကိုဆွေဝင်းကိုတရားရုံးကဘယ်တော့စတင်ပြီးစစ်ဆေးမယ်ဆိုတာကိုမသိရသေးပါဘူး။ကိုဆွေဝင်းကဥရေရာသူကိုဝေဖန်ရေးသားပြောဆိုခဲ့တဲ့အတွက်ကိုကျော်မျိုးရွှေဆိုသူကဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့တရားဆွဲဆိုခဲ့တာဖြစ်ပါတယ်။ဒီသတင်းကို RFA သတင်းတောက်မက်ခေမနီပေးပို့လိုက်တာပါရှင်။ရှမ်းတိုင်းအသံများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဥက္ကဋ္ဌခွန်ထွန်းဦးဟာတာဝန်ကနေအားယူခွင့်ပြုဖို့ပါတီကိုစတင်ထားပါတယ်။ခွန်ထွန်းဦးရဲ့နှုတ်ထွက်မှုကိုပါတီဗဟိုလုံးမှုဆောင်အဖွဲ့အစည်းအဝေးကဆုံးဖြတ်ပြီးမှသာအတည်ပြုနိုင်မယ်လို့ SNLD ပါတီရဲ့အတွင်းရေးမှူးဦးဆိုင်ညွန့်လွင်ကပြောပါတယ်။ဘာမှအတည်မပြုနိုင်သေးပါဘူး။အဲ့ဒါပဲပြောနေပါတယ်။ဘာမှမတည်ပြုပြုနိုင်သေးဘူး။ခုလောဆယ်ဘာမှမပြောနိုင်သေးပါဘူး။လောဆယ်ဘာမှပြောလို့မရသေးလို့ပါ။ကြာမယ်ကြာခုကျွန်တော်စီးရဲရောက်မယ်ဆိုတော့ဟုတ်ပြီနော်။ဟုတ်ကဲ့ဗျာ။ဥက္ကဋ္ဌခွန်ထွန်းဦးဟာရှစ်လေးလုံးရေတော်ပုံကြီးအပြီး1988ခုနှစ်မှာရှမ်းတိုင်းအသံများဒီမိုကရေစီအဖွဲ့ချုပ်ပါတီကိုစတင်ထူထောင်သူတွေထဲမှာပါဝင်ခဲ့သူဖြစ်ပါတယ်။သူဟာစစ်ဆေးရကဦးဆောင်ကျင်းပပေးတဲ့1990ရွေးကောက်ပွဲမှာရှမ်းပြည်မြောက်ပိုင်းသီဘောမြို့နယ်ကနေလွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့ရမှာရွေးချယ်ခံခဲ့ရပါတယ်။ရွေးကောက်ပွဲအပြီးနောက်ပိုင်းစစ်ဆေးရကအာဏာလွှမ်းမပေးခဲ့တဲ့ကာလမှာ NLD ပါတီ SNLD ပါတီရခိုင်ဒီမိုကရေစီအဖွဲ့ချုပ်ဇိုမီဒီမိုကရေစီအဖွဲ့ချုပ်တို့ပါဝင်တဲ့ CRPP လို့ခေါ်တဲ့ပြည်သူ့လွှတ်တော်ကိုယ်စားပြုကော်မတီမှာပါဝင်ခဲ့သူတဦးလည်းဖြစ်ပါတယ်။သူ့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေကြောင့်စစ်ဆေးရကထောင်ဒဏ်63နှစ်ချမှတ်တာခံခဲ့ရပြီးမြမပြည်မြောက်ဖြားပူတာအုပ်ထောင်မှာ6နှစ်ကြာနေခဲ့ရသူဖြစ်ပါတယ်။ဥခွန်ထုံးဟာလက်ရှိအသက်85နှစ်ရှိပြီဖြစ်ပြီးတော့ SNLD ပါတီမှာနှစ်ပေါင်း30ကျော်ကြာပါတီဥက္ကဋ္ဌတာဝန်ယူခဲ့သူဖြစ်ပါတယ်။ဒီသတင်းကို RFA သတင်းတောက်ကိုကျော်သူပေးပို့တာပါရှင်။မွန်ကြီးနယ်ကမြို့နယ်ခုနှစ်ခုမှာရေကြီးရေရှမ်းခဲ့တာကြောင့်ပျက်စီးဆုံးရှုံးခဲ့ရတဲ့တံမိုးငွေ 7,6500 နီးပါးရှိတယ်လို့မွန်ကြီးနယ်အစိုးရဖွဲ့ကပြောပါတယ်။ရေကြီးတာကြောင့်နေအိမ်တွေပျောက်ကြတာ၊ခြံစည်းရိုးအုပ်တိုင်းပျက်စီးတာတွေရှိခဲ့ပြီးလူအသေးအပြောက်မရှိဘူးလို့မွန်ကြီးနယ်အစိုးရဖွဲ့ရဲ့ညွှန်ကြားရေးမှူးဦးမြင့်တန်းဝင်းကပြောပါတယ်ဒီလိုဖြစ်သွားတဲ့ဖြစ်စဉ်အရာဆိုလို့ရှိရင်ပျက်စီးဆုံးရှုံးမှုတန်ဖိုးအနေနဲ့ပေါ့မွန်ပြည်နယ်တစ်ခုလုံးဆိုရင်တော့ဒေး6413သိန်းကျော်လောက်ခံမှန်းပေါ့ဆုံးရှုံးနေတာပေါ့ဆုံးရှုံးခဲ့တဲ့အခါမှာလည်းပျက်စီးဆုံးရှုံးမှုနေတဲ့ဒီနေအေးတွေပြတ်ကြတာတွေရဲ့နောက်ကကျွန်တော်ခြံစည်းအုပ်တတိုင်းတရားတွေပြိုလဲတာတွေပေါ့ဒါတွေပြိုလဲတာအများဆုံးဖြစ်ပါတယ်အဲကျွန်တော်လူထိခိုက်ပျက်စီးဆုံးရှုံးမှုဒေးပြောင်းကျွန်တော်မရှိပါဘူးမွန်ပြည်နယ်တစ်ခုလုံးအနေနဲ့တော့ရည်ကြီးခဲ့တဲ့နေရာတွေကိုမွန်ပြည်နယ်ဆိုးရွားဖွဲ့ကဝင်ကြီးတွေဦးဆောင်ပြီးပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ဆောင်သွားမယ်လို့ညွှန်ကြားရေးမှူးဦးမြင့်တန်းဝင်းကပြောပါတယ်။ဒီသတင်းကို RFA သတင်းတောက်ကိုကျော်လွင်ဦးပေးပို့လိုက်တာပါရှင်။သတင်းပထမပိုင်းအစီအစဉ်ပါရှင်။လွတ်လပ်တဲ့အာရှတဲ့ RFA ရဲ့ကြတာပြင်းနေညချမ်းအစီအစဉ်တွေကိုဆက်လက်တင်လှည့်နေပါတယ်။ကဲမသိရင်အခုတော့ရခိုင်ပြည်နယ်ရသတင်းတပုတ်ကိုအရင်ဆုံးတင်ပြရအောင်နော်။ဟုတ်ကဲ့ပါရှင်။ပြီးခဲ့တဲ့2016ဒီရခိုင်ပြည်နယ်မောင်နှုံးမြို့နယ်အတွင်းစံဖက်တိုက်ခိုက်မှုတွေကိုဒီအပေးထောက်ခံကူညီခဲ့တယ်ဆိုပြီးတော့တရားစွဲဆိုခံထားရတဲ့ရှိုင်းဆောက်လူရေးကုမ္ပဏီရဲ့ဥက္ကဋ္ဌဦးအောင်စောဝင်းကိုမောင်နှုံးမြို့နယ်နဲ့ဒီ KIA တရားရုံးတွေကတရားရှင်လွှတ်ပေးလိုက်ပါတယ်။ဒါနဲ့ပတ်သက်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်တွေဦးသိန်းခါကျော်ကိုကျွန်တော်တို့ RFA သတင်းတောက်မဝေမထွန်းဆက်သွယ်မေးမြန်းထားပါတယ်ရှင်။ဒီမောင်နှောခိုင်တရားရုံးမှာစစ်ဆေးနေတဲ့ Shine ဆောက်လုပ်ရေးကုမ္ပဏီဥက္ကဋ္ဌဦးအောင်စောဝင်းအမှုကိုမနေ့တုန်းကခိုင်တရားသူကြီးကတရားရှင်လွှတ်ပေးလိုက်တယ်ဆိုတဲ့သတင်းတွေကြားလို့ပါဆရာကြီးဘယ်လိုအခြေအနေများရှိလဲလို့ရှင်ဟုတ်ပါတယ်ဟုတ်တာမနေ့ကအဲ့ဒီတရားရှင်ဆက်တယ်ဆိုတာဟုတ်ပါတယ်ကျွန်တော်ကတော့အဲ့ဒီခံဘက်ကလိုက်ပါဆောင်ရွက်တဲ့အတူဆောင်ရှင်းနေပါဒီမှာရင်ကလည်း2ယောက်ပါပါတယ်ဘုံလုံး3ယောက်အဲ့တော့အဲ့ဒီအမုံမှာကတက်တယ်က21ယောက်ဖြစ်ပါတယ်ဒီလိုဇာတ်တဲ့21ယောက်ထဲမှာဟိုနေတော်ကဒီတတင်းတက်ဖွဲ့ကလူတွေလည်းပါတယ်နောက်ပြီးတော့ဒီမုန်ခင်းတက်ဖွဲ့ကလူတွေလည်းပါတယ်နောက်ပြီးတော့နေရှားဆောင်ကလူရင်းမှုအဆင့်တွေလည်းပါပါတယ်တက်တယ်21ယောက်ဖြစ်ပြီးတဲ့အခါမှာသူ့ကိုဆွေးဆိုထားတဲ့ပုံမှန်တင်နဲ့မငင်းဆွမ်းဘူး
ตัวพี่รอเตยชินซั่วไล่กันป่ะเสร็จที่မျိုးเนี่ยเตียยงว่านี่ขยันเตียยงโหยောက်ตัวได้เฉยนี่ก็จ้ะรอเสียบลูจ้องมาเลยရှင်บ่ปู่မျိုးเนี่ยเตียยงมาก็ตีช่ามุ้งตุ้งหมู่มาล่ะขยันเตียยงมาก็หลุแป้มุ้งตุ้งยาเนี่ยตุ้งยาตุ้งเซตุ้งยาตุ้งยาเนเซช่าเยตุ้งเซเลเยไอ้ล่ะขยันเตียยงမျိုးเนี่ยยงมาก็เตตุไปจี้ๆกากวยซ้ําช่าเยช่าติเยนาบุดอโหลั้นน่ะอุบเดปมมาเซโกซ่าเยนาบุดอมะตะยาติอุบเดปมมาเซกอนติเ
ချက်သွားပြီလဲဆရာ အာသူတို့လည်းပြီးသွားပြီမဟုတ်လည်းတော့ပြီးရှိတာလေဦးအောင်စောဝင်အပါဝင်53ဦးတို့ဒါတရားစွဲဆိုထားတယ်လို့ကျမတို့သိထားလို့ပါဆရာကျန်တဲ့သူတွေကရောဘယ်လိုအခြေအနေများလဲရှင်အာ53ဦးကိုဆွဲတာကလေခုန2016ကဆွဲတာမဆွဲတဲ့အခါမှာအဲ့ဒီ53ဦးထဲမှာတော့စေတံပါတော်တဲ့လူက၄ယောက်တက်တက်ပါတဲ့လူရှိတဲ့ဆောက်ကအနည်းငယ်ရှားတဲ့လူတွေရှိတယ်အဲ့ဒီမှာနော်အဲဒါတော့အခုဆွဲတာကတော့အဲ့ဒီကမုံမာတရခင
จ้พับมูมาบ่เนาะทอกปั่นกุญีเป้เลยโซเลยซั่วซ้วยจ้ะเนี่ยตู้โอ้พั้นซี้ပြီးတော့ซิซี้แก่อ่ะบ่อะกูดิส่งซ้ําซิซี้หมู่တွေอะบะโลမျိုးๆป่อบ้าตุ้ยชื่อในอนิทาမျိုးเลยเสียตู้โอ้ซ้วยซี้นี่ปู่มาတွေก็ตู้สีมาไม่ยิ้มบุตู้บ่ห่มบุโซดาป่อบ้าด้วยด้วยเออซ้วยไล่ลูกแก้มมุ้งป่าดิเออปู่มาบ่ขยายมาซิปู่มา300นี่นินซอ300 300นินซอ300 300นินซอ300เลยอะนั้นซ้วยดิตะมุ้งမျိုးนี่มาจ้าတော့ปิดุไปปิซิกากวยသာဘူးတော့ဟိုလန်နာဥပဒေပုံမှန်စေကိုစားနဲ့တမုံသာဘူးတော့မတရားသင်ဥပဒေပုံမှန်ဒီကွန်တီနေ့အဲ့ဒါနဲ့တမုံအဲ့လိုဆွဲပါတယ်ဒီတူဘောနော်ဖမ်းထားတဲ့လေးလတာကာလအတွင်းကြတော့လေအာမခံနေပါရောရခဲ့လားဖမ်းစီးပြီးတော့ထားတဲ့အနေထားမျိုးလားဆရာမရခဲ့ဘူးမရခဲ့ဘူးအာမခံပေးဘူးသူ့ကိုတခါလေးရှုပ်တာဘယ်မှာများထိမ့်သိမ်းထားခဲ့တဲ့အနေထားမျိုးလဲဆရာသူ့ကိုဘုဒ္ဓတော်ချင်းထောက်မှာဆရာကကြတော့ဘယ်ကာလလောက်မှာသူ့ကိုဒီအမှုဆရာစပြီးလိုက်ပေးပြတဲ့သဘောမျိုးလဲလို့ပါကျွန်တော်တို့ကတော့လေဒါသူ့ကိုမောင်းတော့တရားရုံးကိုဆွေးပေးတဲ့အခါကျမှသူ့မှာရှင်းနေမြောက်ပါလာတယ်အဲ့ဒီခါကျမှကျွန်တော်တို့ကဒီကအဲ့ဒီရှင်းနေတယ်နဲ့ကျွန်တော်တို့ကအစီဆိုတော့ဒါလေးခဏကူညီပေးပါငါတို့နဲ့ဝင်ပြီးတော့ကြွိုက်ပေးပါဆိုတဲ့ဆိုကျွန်တော်ကဝင်ကြွိုက်ပေးလိုက်သူကိစ္စကိုတော့ကျွန်တော်မောင်းတော့ရောက်မှပဲကျွန်တော်ကအဲ့ဒီရှင်းနေတယ်နဲ့ပူပေါက်ပြီးတော့လောက်ကြိုက်တဲ့သဘောပါဟိုအရင်တို့ကဖဲနာစစ်တာသူဘလို့ဘလို့ရှိတယ်အဲ့ဒါတော့ကျွန်တော်မသိဒါမောင်းတော့တရားရုံးမှာဆွေးတဲ့အခါမှပဲကျမောင်တော်တရားရုံးမှာဆွဲတဲ့အခါမျိုးမှာကြတော့ဒီအမှုကိုစစ်ဆေးတာဘလောက်လောက်များကြာခဲ့လဲဆရာဆွေးရင်ကျွန်တော်၃လပိုင်းဝန်းကျင်လောက်ကြာမယ်ဆရာဟိုအချိန်ပေးဖြစ်ပြီးရကျေးဇူးများကြီးတင်ပါတယ်ဆရာရေဟုတ်ကဲ့ပါRF တဲ့နေတော့မဝေးမှာထွန်မရှင်ကဲမဲ့ရေခုတော့တတိယကျိန်20တရာစုပင်လုံနီလာကန်နဲ့ပတ်သက်ပြီးဆက်သွယ်မြင်းမြန်းထားတာကိုလည်းကျမတို့တစ်ဆက်သေးထုတ်လိုက်ရအောင်ပါနော်ဟုတ်ကဲ့ပါဒီတတိယကျိန်20တရာစုပင်လုံနီလာကန်စီဝေးကိုလာမယ့်ဇွန်လ10ရက်နေ့လောက်ပတ်ဝန်းကျင်မှာကျင်းပနိုင်မွေရှိပါတယ်ဒီ20တရာစုပင်လုံနီလာကန်အတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့3ရက်ကြာကျင်းပခဲ့တဲ့အစိုးရတက်မတော်နဲ့လွတ်တော်ရဲ့စီဝေးနဲ့ပတ်သက်ပြီးတော့ UPDJC အဖွဲ့တွင်ရေးမှုဦးလှမောင်ရွှေကိုကျမတို့သတင်းတောက်မတ်သက်စုအောင်ကဆက်သွယ်မေးမြန်းထားပါတယ်ရှင်။အစိုးရရဲ့လွတ်တော်ရဲ့တက်မတော်အစုအဖွဲ့ဆွေးနွေးပွဲလုပ်နေတာလေ။ဒီနေ့3ရက်မြောက်တွဲဆောင်ဆွေးနွေးပြီးတဲ့အခါမှာဘလို့ရလတ်မျိုးတွေများထွက်လာပါသလဲရှင်။အဓိကတော့ဒါမဲ့ဇလိုင်းလာမတ်ပတ်ပေါ့။ကျွန်တော်တို့ဘက်ကတော့မတ်ပတ်လောက်မှာပေါ်ရတဲ့ဖြစ်နေတာပေါ့။အဲဒီကြောင့်ဆိုရင်ဒီကနေ့ဒီကနေ့ဆက်ပြောင်းလို့ကဲလို့မှာနိုင်ငံရေးသဘောတူညီချက်တွေပေါ်ပြီးတော့လွတ်လပ်မှုနဲ့များများပေါ့နော်ကြားနိုင်မှုချက်ဆောင်မှုပဲပေါ့နော်လွတ်လပ်ဆိုချက်ဆောင်မှုကြားနိုင်မှုအစိုးရတော်တော်တက်မတော်အစုအဖွဲ့တွေကတော့တာဝိုင်းပြီးတော့စနစ်ရှိနေကြတာဖြစ်တယ်ဗျအဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ဒီလကအတိုင်းမှာ UPDGC မှာကျွန်တော်တို့ပြန်လည်ဆွေးနွေးရမယ့်အချက်တွေရှိတယ်အဲ့ဒီအချက်တွေကိုတော့တာမှာကျွန်တော်ပြန်ဆွေးနွေးတယ်နောက်ထပ်ကျွန်တော်တို့ဘုံကသေသောတက်နိုင်ဆွေးနွေးပွဲကနေပြီးတော့ပြပို့ထားတဲ့ပေပါတွေကိုလည်းကျွန်တော်တို့ဘက်ကချုပ်တင်ပြင်းစင်နေတဲ့ကျွေးရတာရှိတယ်။အဲ့တော့ကန္နာကြီး၅ခုကနေတော့လာမယ့်26ရက်နေ့ပေါ့။ကျော်လ26ရက်နေ့ကျရင်တန်းသားလက်နက်ဆိုင်ကလုံအောင်ကော်မတီပုံပါတယ်။ CEO ကလုံအောင်ကော်မတီပုံတယ်။ကျွန်တော်နဲ့ဆွေးနွေးပွဲတွေလည်းလာမယ့်ညီလာခံမှာတင်ပြဖို့ကန္နာလိုက်ဒီဆွေးနွေးမှုလုပ်ပါလေ။အဲ့အတွက်ကိုကျွတ်တင်ပြသပါပါဗျ။ဟုတ်ကဲ့ရှင်အဲ့တော့လေဒီနေ့ဆွေးနွေးတဲ့ခါမှာရောဒီ3ရက်တာမှာဟိုအကျင့်အနယ်ဆွေးနွေးကြရတဲ့ဟာမျိုးတွေရောရှိခဲ့လားရှင်။ကနားလိုက်ခွဲပြီးဆွေးနွေးတာဖြစ်တော့ကျွန်내ကဏ္ဍတွေတော့ကျွန်တော်အကုန်လုံးတော့တည်တည်မသိဘူး။ဒါနဲ့ကျွန်တော်တို့စီပွားရေးကဏ္ဍမှာတော့ဟိုအများစုကတော့တော်တော်လေးကိုကြည်ကြည်လည်လည်နဲ့ဆွေးနွေးနိုင်ပြီးတော့အားလုံးဒီဘက်လောက်ကိုဆွေးနွေးပတ်တည်ကြရမှာအားလုံးဒီဘက်လောက်ကသဘောထားစုစည်းချက်တည်တည်ကိုကြရတယ်ဗျ။အဲ့တော့ကျွန်내ကဏ္ဍလိုက်တော့ရှိမှာပေါ့လေ။ဒါပေ
တဲ့ကဏ္ဍတော့ကျွန်တော်သိတာမရှိဘူး။ဒါပေမဲ့အဖွဲ့နည်းရဲ့ဒီနောက်ဆုံးဆုံးညမှာလဲကျွန်တော်ရတာတော့အများကြီးအားရှိပါတယ်။အရင်တော့ကျွန်တော်တို့ကကျွတ်တင်တင်ဆက်တဲ့လုပ်ငန်းတွေကတော့တော့မလုပ်နိုင်ခဲ့ဘူး။ဒီလာကမှတော့ကျွန်တော်တို့ပို့ပြီးတော့လုပ်နိုင်တဲ့အတွက်ပို့အားရတယ်ဆိုတဲ့ပုံပါ။ဟုတ်ကဲ့ဟိုမြန်မာ state councilor ကလည်းဒီဆွေးနွေးပွဲလုပ်တာနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်ချက်လေးလည်းထုတ်ထားတယ်။အဲ့ဒီမှာဒီအစိုးရရဲ့လွတ်တော်ရဲ့တက်မတော်အစုဖွဲ့တို့ရဲ့ဒီယက်တီချက်တစ်ခုကိုရရှိခဲ့တယ်ဆိုပြီးတော့လည်းပေါ့နော်ရေးထားလေတွေ့တော့ဆိုတော့ဘယ်လိုမျိုးယက်တီချက်မျိုးကိုရရှိခဲ့တာလဲ။အဓိကအုပ်စုဒီပေါ်လေအဓိကကျွန်တော်တို့ SPA မှာလည်းပြဋ္ဌာန်းထားတာကအစိုးရရဲ့လွတ်တော်ရဲ့တက်မတော်ရဲ့ပုံစံတွေပါတယ်။အဲ့ဒါအပြင်ကိုကျွန်တော်တို့ကပေါ်ဝင်တဲ့ကျွန်တော်ပြကြရတဲ့ကိုယ်တည်းလေးတော့တိုင်းနာတပိကြရတဲ့ကိုယ်တည်းသူရှိတယ်။အဲ့အစု၅စုလို့ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့စီဝါရေးကဏ္ဍလို့ပြောတာဒါကိုအားလုံးအပြည့်အလဲကိုဆွေးနွေးတာ။အပြည့်အလဲကိုဆွေးနွေးတဲ့အတွက်အနည်းဆုံး၃စုကသဘောသားပေါ့နော်။ဟိုဒီညမှဒီသဘောသားစီစဉ်နေသတ်မှတ်တယ်ဆိုတဲ့ပုံစံမျိုးကိုလုပ်ခဲ့တော့အဲ့တော့၄စု၅စုသဘောတူတဲ့ဟာလေးအဲ့လိုမျိုးပေါ့လေကျွန်တော်တို့သဘောထားစုစည်းချက်တွေအားလုံးကကျူတင်ပြည့်နိုင်တဲ့အတွက်သဘောထားစုစည်းလို့ရတယ်ဆိုတာကတော့အဲ့သဘောစုလို့တဲ့သဘောပါပဲဒီ27ရက်ရာစုပင်လုံးတတိယကြိမ်မှာဆိုရင်ဒီကဏ္ဍ5ရက်ထဲကနေပြီးတော့ဒီကိုစိုးရရဲ့လွတ်တော်ရဲ့တက်မတော်အစုဖွဲ့ရာနေပြီးတော့ဘာတွေကိုတင်ပြသွားမယ်ဆိုတဲ့ဟာကိုအချက်လက်ကိုခိုင်ခိုင်မာမာရရှိခဲ့တယ်ဆိုတာမျိုးပေါ့နော်အဲ့ဟုတ်ပါတယ်အဲ့ဒါအရင်တစ်ခေါက်ကတော့ကျွန်တော်တို့ကဒီလိုမျိုးကျူတင်ပြီးတော့သဘောထားစုစည်းချက်တွေကဒီလောက်ကြီးကျွန်တော်တို့မလုပ်နိုင်ခဲ့ပါဘူးအခုတစ်ခေါက်မှာတော့တော်တော်လုံးနိုင်တယ်လို့ပြောရမယ်။ဒါကြောင့်မို့လို့ကျွန်တော်တို့တက်ကတော့အားရှိတယ်။ပြီးတော့မှဒီကြာတဲ့အစုတွေအလုံးကြာတဲ့မှာလည်းကျွန်တော်တို့ပဲချမ်းသာအခြေလဲဆွေးနွေးနိုင်တဲ့အတွက်တန်းသာ EO တွေနိုင်ငံပါတီရစနစ်ပတ်တွေနဲ့ဆွေးနွေးတဲ့အခါမှာပို့ပြီးတော့သောသောမှုတွေလည်းဖြစ်မယ်ပို့လည်းမြင်မယ်ဆိုတဲ့သူစီချက်မျိုးရတယ်လို့ဆိုလိုတာပါ။ဟောကဲအနေနဲ့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့ဘာများဖြစ်ပြောချင်တာမျိုးရှိအောင်မလဲရှင်။အခုကျွန်တော်တို့ကတော့ပထမတော့ဇွန်လအကုန်လုံးမှာသူ့အတက်ကတော့ကျွန်တော်တို့ဒီနေ့ဒီလာက27ရာစုပြည်တရားစုလို့ပို့ဆိုပြတော့ပါတော့အခုတိုင်းဆိုရင်တော့ကျွန်တော်တို့10ရက်ဇူလိုင်10ဝန်းကျင်မှာတော့ဒီလာကပြပောက်ပြပောက်ပြပါပါအဲ့ဒီမှာလဲကျွန်တော်တို့ကဏ္ဍ5ခုလောကနေပြီးတော့အစိုးရပြင်မဲ့တော့ညီနိုင်ပြီးတော့မှဒီနေ့အကော့ပတ်တူပေါ့ဒီလိုတော့ဒီရဲ့အစိတ်ပိုင်းနှစ်အနေနဲ့တော့တတ်နိုင်ဆုံးအများဆုံးဖက်အောင်လို့တော့ကျွန်တော်ပြည့်စုံနေတာဖြစ်တော့ဒီ3ရက်တာစနေပွဲဦးတော့ကျွန်တော်အနေနဲ့တော့အားရတယ်လို့ပဲပြောရမှာပါပဲ။ကဲကဲဦးလာမောင်ရွှေ RF ရကျေးဇူးတင်ပါတယ်ရှင့်။ကျေးဇူးပါပဲ။ဒါတော့လာမယ့်လမှာကျင်းပဖို့ရှိတယ်တတိယကြိမ်27ရာစုပြည်လုံးညီလာခံစည်းဝေးနဲ့ပတ်သက်ပြီး RFA သတင်းတော်မတ်သက်စုအောင်ဆက်သွယ်မေးမြန်းတင်ပြခဲ့တာပါ။မတင်ရင်အခုတော့ဒုက္ခသည်တွေနဲ့ပတ်သက်တဲ့တင်ပြချက်ကိုဆက်ရအောင်နော်။ဟုတ်ကဲ့ပါရှင်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့ထုတ်ပြန်ချက်အရတော့ကမ္ဘာပေါ်ကလူပေါင်း68တန်းခွဲကျော်ဟာအိုးအိမ်နဲ့နေရက်တွေကိုစွန့်ခွာပြီးတော့ဒုက္ခသည်အဖြစ်နေထိုင်နေကြရတယ်လို့ဆိုပါတယ်။ဒီအွေတဲ့တဲ့ရဲ့တဝက်ဟာကလေးနဲ့လူငယ်တွေဖြစ်တာကြောင့်ကမ္ဘာပေါ်ကဆုံးရှုံးနေတဲ့လူငယ်တွေရဲ့စွမ်းရည်နဲ့အင်အားတွေအကြောင်းကိုတော့ကျမတို့ RFA ဝိုင်းတော်သူဒေါက်ခတ်မှာဆက်ပြီးတော့ပြောပြမှာပါရှင်။လူငယ်တွေမှာအင်အားကြီးမားတဲ့စွမ်းရည်တွေရှိပါတယ်။အတွေးအခေါ်အမှုအကျင့်ဟောင်းတွေကိုပြောင်းလဲပြစ်နိုင်မှုကျမတို့မှာတတိရှိမှသာရလက်ကောင်းတွေနဲ့အဆုံးတတ်နိုင်ရေးအတွက်လူငယ်တွေရဲ့စွမ်းရည်ကိုအသုံးချနိုင်အောင်ကျမတို့တွန်းအားပေးနိုင်မှာဖြစ်ပါတယ်လို့အမေရိကန်နိုင်ငံရေးသမားနိုင်ငံသားအခွင့်အရေးလှုပ်ရှားသူနဲ့ပရဟိတသမားမရီဘတ်တွန်က1900ပြည့်နှစ်တည်းရဲ့အစောပိုင်းမှာပြောခဲ့ပါတယ်။1929ခုနှစ်မှာအမေရိကန်ရဲ့31ရောက်မြောက်သမ္မတဖြစ်လာတဲ့ဟာဗတ်ဟူဗာကတော့လူကြီးတွေကစစ်ကြင်ညာပြီးတော့တိုက်ပွဲဝင်တည်ဆုံကြရတာကတော့လူငယ်တွေဖြစ်တယ်လို့ပြောခဲ့ပါတယ်။ဟာဗတ်ဟူဗာပြောသလိုပဲကမ္ဘာနိုင်ငံတိုင်းကစစ်မြေပြင်တွေမှာတိုက်ပွဲဝင်နေကြတာလူငယ်လူလတ်စစ်သားတွေဖြစ်ပြီးတော့အဲ့ဒီစစ်ပွဲတွေအပါအဝင်တခြားသောသွေးထွက်တန်ရုပ်အမှုခွင်းတွေနဲ့ဖိနှိပ်ဆက်ဆံမှုတွေကြောင့်ကမ္ဘာပေါ်ကလူပေါင်း68တန်းခွဲကျော်ဟာသူတို့ရဲ့အိမ်တွေကိုစွန့်ခွာပြီးဒုက္ခသည်အဖြစ်နေထိုင်ကြရတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကဇွန်လ19ရက်နေ့မှာထုတ်ပြန်တဲ့ကမ္ဘာဒုက္ခသည်များနေ့ကြေညာချက်မှာပါရှိပါတယ်။အဲ့ဒီ68တန်းခွဲသောဒုက္ခသည်အလုံးရဲ့တဝက်ကျော်ဟာကလေးတွေဖြစ်ပြီးကလေးဒုက္ခသည်တွေထဲမှာမိဘတွေနဲ့တကွဲတပြားစီဖြစ်သွားကြသူလဲအများအပြားပါဝင်ပါလေ။ကလေးနဲ့လူငယ်တွေမှာတက်ကြွမှုတွေမျောလင့်ချက်တွေအင်အားတွေစွမ်းရည်တွေအများအပြားရှိတာမှန်ပေမဲ့သူတို့ဟာဒုက္ခသည်တွေအနေနဲ့ဒုက္ခသည်စခန်းတွေထဲမှာနေထိုင်ရတဲ့အခါအဲ့ဒီအရာတွေအလုံးဆုံးရှုံးသွားပါတော့တယ်။သူတို့ဟာအခြေခံအခွင့်အရေးဖြစ်တဲ့ကိုယ်အိမ်ကိုယ်ရာပြန်ခွင့်ကိုယ်တောင်ဆုံးရှုံးနေရသူတွေဖြစ်ပါတယ်။ပြန်ချင်တာပါသမက်တန်လို့မရဘူးလေသမီးတို့ရောသမီးတို့ယူလာမှာသူများခန်းချထားလေကချင်ပြည်နယ်မိုးမောင်မြို့အာစီစစ်ဘေးရှောင်ဒုက္ခသည်စခန်းကအကြောင်းသူလေးမတ်စိန်ထုံးလွယ်တောင်ပြောပြခဲ့တာပါ
ဒီကနေ့ကျွန်တော်တို့ပြောပြမယ့်စိန်ထုံးလွယ်တောင်ဟာအခုတော့ဒုက္ခသစ္စာနဲ့ကနေတမိုင်လောက်ဝေးတဲ့အကြောင်းကိုသွားတက်ရင်ပညာသင်နေရပါတယ်။ဒါပေမဲ့စိတ်အေးလက်အေးပညာသင်ရတာတော့မဟုတ်ပါဘူး။ ဒီတမီးတို့နေတဲ့ကမ်းနဲ့တောင်းနဲ့အတမိုင်တော့ဝေးနေအဲ့တော့လမ်းမှာတခုခုဖြစ်မှာအင်းဆိုရင်အရင်ကမျိုးမိုက်တွေထောင်တာလေတမျိုးပြီးတော့စင်ကေတိုက်မှုတွေလည်းရမ်းရှည်လေမတိမှုတွေလည်းအရမ်းရှည်အဲ့ရမျိုးတွေတောက်တာဒုက္ခဒေသခန်းတွေကကလေးတွေဟာမျောလင်းချက်တွေဆုံးရှုံးစွမ်းရည်နဲ့အင်အားတွေအလဟတ္တဖြစ်ုံမကသူတို့ထပ်ပြီးတော့ပန်ဆိုင်ရတာကတော့အားငယ်မှုတွေဖြစ်ပါတယ်ဒုက္ခတ
ောင်းအောင်ပိုင်ဖြစ်ပါတယ်ဒါကုခံမှာပေါ်တာအောင်မှာမြေကင်းကတုံးတဲ့အပူရှိပေါ့ဆမတော်လို့ငကူနေရရောမှာတိုက်ပွဲရင်းဖြစ်ပါဆမတိုက်ပွဲတွေဖြစ်တော့ပေါ်တာကြေးတွေမချင်နိုင်မှာဆိုအဲ့ဒါတွေဖိတ်အနောက်ရှိတွေရောမျိုးမျိုးဖြစ်ရပေါ့ဒီအားနေရပေါ့အခုတော့မပေးရသေးဘူးအကုန်လုံးတော့ကူပြီးတိုက်စုပဲဒီလနေနေလည်းမျိုးပဲရှာပေးရပေါ့ဒီလူပဲကျန်သိရင်အလုပ်တွေလုပ်အဲ့ဒါပဲရှိတော့ပေါ့ဒါကအောင်ပြီဆိုတော့တော့ကျင်းမတက်နေကြတော့ဆိုတော့ဒီလူပဲအလုပ်ပေးလုပ်နေလို့စဉ်းစားထားတယ်အဲ့တော့ပေါ့ကျင်းမတော့ဒီလူကနေစားရမျိုးသာရှိရရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်တွေကကြောက်တလုံးဒုက္ခသည်စခန်းမှာနေရတဲ့မတ်လလဖြူကတော့စထမတန်းအထည်ပညာသင်ခဲ့ရပြီး2012ခုနှစ်ထဲကဒုက္ခသည်စခန်းနဲ့ရောက်သွားတာကြောင့်ကျောင်းဆက်မတက်နိုင်တော့ပါဘူးအခုတော့အတန်းပညာလည်းမရှိဒုက္ခသည်စခန်းထဲမှာအလုပ်ကိုင်ကလည်းလုပ်စရာမရှိတော့ဘူးစားဝတ်နေရေးမလုံလောက်တဲ့အတွက်စခန်းထဲကထွက်ပြီးတော့အလုပ်တစ်ခုခုလုပ်နိုင်ရေးဟာသူ့ဘဝရည်မှန်းချက်ဖြစ်ရပါတော့တယ်ဒီထက်မှာစားဝတ်နေရေးအဆင်ပြေလို့ဒီထက်မှာဖန်ရေးပေးရစီရဲဒီလောက်ပဲရတယ်ဆိုတော့မလုံလောက်ပါမုံနေအောင်လေးကျောင်းတက်နေရတယ်ဆိုတော့အဲ့ဒါနဲ့ကျောင်းမျိုးတွေကိုသွားပြီးတော့ဒီလိုအလုပ်တွေလုပ်ပြီးတော့မိဖတွေသိရှင်တဲ့တခုခုအဆင်ပြေအောင်တော့မိသားစုအဆင်ပြေအောင်လုပ်ရှင်တဲ့သွားလို့ရတော့သွားရှင်ပါတယ်ဒီထက်မှာမနေရှင်ပါရခိုင်ပြည်နယ်ကမလလဗျူထက်ဆိုင်ဒုက္ခတဲ့ချင်းချင်းမိမဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ကမက်စိန်ထုံးလွယ်တောင်နဲ့မောင်အောင်ပိုင်တို့ကပို့ပြီးတော့ကန်ကောင်းတယ်လို့ပြောရမှာပါဘာဖြစ်လို့လဲဆိုတော့သူတို့မှာပြည်လာမလာမသေးကြပါပဲမျောလင့်အိမ်မက်မက်ဆရာလေးတွေရှိနေသေးလို့ပါမဆိုင်တုံးလွယ်ထောင်ရဲ့အိမ်မက်ကိုနားဆင်ကြည့်ပါရှင်။အမတ်များလို့ရှင်တော့လူနာပြို့ရလုပ်ချင်တဲ့လူနာတွေဝမ်းမြောက်လိုက်ကြည့်တာတို့ဆရာဝန်နောက်လေတာတို့အညို့တွေအပြည့်တို့ရဲ့ဝှဆုံတွေလည်းအရင်ပေါ်ကြလို့။တမီးတို့လိုဘောတော့အခုအညို့တောင်ပေါ်မှာတွေခြားနာတွေသူတို့ကမြို့တဲ့ကိုမလာနိုင်ဘူးအညို့ခြားနာတဲ့လူတွေကိုလည်းအညို့ကူညီချင်တဲ့စိတ်နဲ့လူနာပြို့ရလုပ်ချင်တဲ့အမတ်တကယ်လို့များတိအမတ်တွေများခဲ့စင်တောင်းဆန်ပါတွေလည်းဝတ်နာပါပါမောင်အောင်ပိုင်ရဲ့အိမ်မက်ကတော့နာကြီးတန်လေးနည်းနည်းဆွတ်ပြီးတော့မိန်ဖြော့ဖြော့နိုင်လာပါတယ်။အတက်လုံးချူတဲ့ဒီမှာနေထိုင်လာရဆိုကြီးလာလို့ရှိရင်ဒီများထက်တောင်းပေါ့။ဒီများရဲ့အပေါ်မှာနေတော့ဒီပေါ်ရေးလုံးမလို့စဉ်းစားထား။ဒါဆင်မရောတခြားပညာရရောမတင်ချင်ရောပေါ့။ဒါဖြစ်လို့ရှိရင်ဒီကိုရီမောင်နှမရများနေလို့ဒါလိုလူမျိုးတချို့အခုပြန်ရောက်လာမဲ့ဒီကိုရီလူမျိုးပါတာမကြီးပေါ့နော်။ဒါလိုလူမျိုးချွတ်ချွတ်တဲ့တဲ့နဲ့ဒီများပေးရပဲစားနေပြီးစိတ်ချမ်းပါပေါ့နော်ဒီလိုပဲနည်းနည်းချင်ဖို့ပေါ့နော်အဲ့ဒါကြောင့်ငင်းချင်းချင်တော့လူငယ်ရီဆိုတာအနာဂတ်ရဲ့ကျယ်ဝန့်ဆိုတာမျိုးတိုင်းပြည်ရဲ့ခေါင်းဆောင်လောင်းလျာဆိုတာမျိုးလူငယ်ရီကိုပြိုးထောင်ခြင်းဟာအနာဂတ်ကိုပုံဖော်ခြင်းဆိုတာမျိုးတွေကိုမယိုးအောင်ကြားရလေရှိပါတယ်ကိုယ်တိုင်လူငယ်ဘဝမှာရှိနေသူတွေရောလူငယ်ဘဝကိုဖျက်ဆီးခဲ့ဘူးသူတွေပါလူငယ်ဘဝမှာအင်အားနဲ့အိမ်မက်တွေဘလောက်တောင်လျံပယ်ကျွယ်ဝတယ်လဲဆိုတာသိကြပါတယ်ဒါပေမဲ့အဲ့ဒီအင်အားနဲ့မျောလင့်ချက်အိမ်မက်တွေဟာဒုက္ခသည်စခန်းတွေရဲ့ခြံစည်းရိုးတစ်လျှောက်မှာသာဖြတ်တန်းခွင့်ရတဲ့အခါမှာတော့အဲ့ဒီလူငယ်လေးတွေကိုယ်တိုင်နဲ့သူတို့ရဲ့မိသားစုတွေမကတိုင်းပြည်ကပါသူတို့ရဲ့စွမ်းအင်နဲ့အင်အားတွေကိုဆုံးရှုံးရပါတော့တယ် UNHRC ရဲ့စီရင်စရာတွေအရ2018ခုနှစ်မှာကမ္ဘာပေါ်ကမူလရှိပြီးသားဒုက္ခသည်တွေထက်နောက်ထပ် 25.4% သန်းထပ်တိုးလာတယ်လို့ဖော်ပြထားပါတယ်အဲ့ဒီအထက်မှာအဓိကအားဖြင့်ဆီးရီးယားနိုင်ငံကလူ 12.6 တန်းအပါအဝင်ကွန်ဂိုတောင်ဆူဒန်နဲ့မြန်မာနိုင်ငံကလူတွေပါဝင်တယ်လို့ဆိုပါတယ်။အဲ့လိုတိမ့်နဲ့တန်းနဲ့ခြေတဲ့ဒုက္ခတွေရဲ့တဝက်ဟာလူငယ်နဲ့ကလေးတွေမို့ကဘာကဆုံးရှုံးနေတဲ့လူငယ်တွေရဲ့အင်အားနဲ့စွမ်းရည်ကိုတွက်ဆနိုင်ပါတယ်။စစ်ပွဲတွေအကြမ်းဖက်မှုတွေအမုန်းတရားတွေကိုရပ်ပစ်ခြင်းအားဖြင့်ဒုက္ခတွေနဲ့စစ်ပီးရှောင်စခန်းတွေကလူငယ်တွေရဲ့အိမ်မက်နဲ့နယ်နိမိတ်စည်းရိုးကိုချိုးဖောက်ပေးလိုက်ကြရင်ဖြင့်သူတို့ရဲ့စမ်းကြဲတဲ့အိမ်မက်တွေဟာကဘာကြီးကိုတနည်းတဖုံပိုလှပလာစေမှာအမှန်ပဲဖြစ်ပါတယ်။ကဘာရဲ့အစမ်းတကြဲတိုးတက်မှုတိုင်းဟာလူငယ်တွေရဲ့အိမ်မက်နဲ့စတင်ခဲ့တာမဟုတ်ပါလားရှင်။
RFA အဖွဲ့သူမက်ခက်မှာတင်ပြသွားတာပါရှင်။မတင်ရင်အခုတော့ဒီ မြို့သားဒီမိုကရေစီ အဖွဲ့ချုပ်ရဲ့ညီလာခံနဲ့ပတ်သက်ပြီးတင်ပြဖို့နော်။ ဟုတ်ကဲ့ပါအမကြီးလမ်းရဲ့ပိုင်းအတွက်မှာကျင်းပါတော့မယ်။NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယအကြိမ်နိုင်ငံလုံးဆိုင်ရာပါတီညီလာခံမှာဘလို့အရေးကြီးတဲ့ဆွေးနွေးချက်တွေရှိနိုင်ပါသလဲ။ NLD ပါတီရဲ့မူဝါဒတွေနဲ့အတူပြင်ပြောင်းလဲရေးတွေအတွက်လိုအပ်တဲ့ဆွေးအမြင်နဲ့တုံ့သက်ချက်တချို့ကိုကျွန်မဆက်ပြီးတော့ပြောပြချင်ပါတယ်ရှင်။ NLD ပါတီရဲ့ဒုတိယအကြိမ်မြောက်နိုင်ငံလုံးဆိုင်ရာညီလာခံကိုတော့လာမယ့်ဇွန်လ22-24ရန်ကုန်မှာနှစ်ရက်ကြာကျင်းပမှာဖြစ်ပါတယ်။ NLD ဟာလက်ရှိအာဏာရပါတီကြီးဖြစ်ပြီးတော့လူထုထောက်ခံမှုအများဆုံးရထားတဲ့နိုင်ငံရေးပါတီကြီးလည်းဖြစ်ပါတယ်။ဒါကြောင့်အခုကျင်းပမယ်နိုင်ငံလုံးဆိုင်ရာညီလာခံမှာနိုင်ငံအတွက်ဘယ်လိုဆွေးနွေးတာတွေရှိလာနိုင်ပါသလဲ။ NLD ပါတီရဲ့ဒုတိယအကြိမ်မြောက်နိုင်ငံလုံးဆိုင်ရာပါတီညီလာခံကျင်းပတာနဲ့ပတ်သက်လို့ အခုချိန်ထားပါလေတက်ရောက်လာတဲ့ညီလာခံကိုယ်စားလှယ်တွေဟာမိမိတို့တိုင်းနဲ့ပြည်နဲ့အတွင်းမှာရှိတဲ့တင်ပြလိုတဲ့နိုင်ငံရေးလူမှုရေးစီးပွားရေးထွေထွေအကြောင်းအရာများကိုမိမိတို့တိုင်းနဲ့ပြည်နဲ့ကိုစားပြုတဲ့ဘိုးကော်မတီဝင်များမှသဖြင့်တင်ပြဆွေးနွေးနိုင်မယ်ပါတီရဲ့ရှေ့လုပ်ငန်းစဉ်မူဝါဒလမ်းစဉ်တွေကိုသူတို့ချမှတ်နိုင်ပါတယ်။ပါတီကိုဥဆောင်မဲ့ဖို့အလုံးမှုဆောင်အဖွဲ
ှိလာနိုင်ပါတလဲလို့ဒေါက်တာမျိုးညွန့်ကိုမေးကြည့်ပါတယ်ကျွန်တော်တို့ဒီ2020အတွက်ရလို့တိလာစဉ်းနေတာတော့ရှိကောင်းမရှိနိုင်ပါဒါပေမဲ့ဒါကိုကျွန်တော်တို့ကအစီအစဉ်တစ်ခုအနေနဲ့တော့ထည့်မထားပါဘူးခင်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ကဒီရွေးကောက်ပွဲတစ်ခုတည်းကိုပဲကြည့်နေတာမဟုတ်ပါဘူးအုတ်ချုံကြီးတစ်နေ့အပြောင်းလဲလုပ်တဲ့အခါမှာရွေးကောက်ပွဲဟာစိတ်ပိုင်းတစ်ခုပဲပါပါလိမ့်မယ်ကျွန်တော်ပါတီရဲ့လုပ်ငန်းဆောင်တဲ့ချက်တွေကိုကျွန်တော်တို့လုပ်ဆောင်နေရဖြစ်နေ2020ဒီကောက်ပွဲဒီမှန်ချက်ကပြည့်ပြီဖြစ်မှာပါ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကို1988ခုနှစ်စက်တင်ဘာလ28ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပြီးတော့ပထမအကြိမ်နိုင်ငံလုံးဆိုင်ရာညီလာခံကိုတော့2013မှာကျင်းပခဲ့ပါတယ်အခုကျင်းပမယ်ဒုတိယအကြိမ်နိုင်ငံလုံးဆိုင်ရာညီလာခံကနေပြီးတော့ပါတီရဲ့အနာဂတ်အတွက်မူဝါဒတွေတိုင်းပြည်နဲ့ပြည်သူလူထုအတွက်ဘလို့ကြိုးရှိတဲ့အစီအစဉ်တွေထွက်လာဖို့အတွက်မျှော်လင့်နိုင်ပါသလဲအမြဲတမ်းဒီလူအင်အားတွေတိုးချဲ့ဖြစ်ခြင်းမို့သူဖြင့်ဒီရည်ရွယ်တဲ့မြို့သက်ကိုလက်ဆင့်ခံပေးဖို့ဒါအမြဲတမ်းကျွန်တော်တင်ဆက်နေပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီလူသစ်တွေပါဝင်လာမယ်အကြံဉာဏ်သစ်တွေနဲ့နော်အင်အားတွေတိုးပွားလာမယ်နောက်ပြီးတော့ရှိလုံငန်းတင်တွေကိုလည်းပြည်ပြင်းချမှတ်နိုင်တယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ဒါကတော့ NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ပြောပြသွားတာပါရှင်။ NLD ပါတီဟာလက်ရှိမှာအစိုးရကိုဦးဆောင်နေတဲ့ပါတီကြီးဖြစ်တာမို့ပြည်သူလူထုနဲ့နိုင်ငံအတွက်တိထက်ပိုးပြီးတော့အကျိုးပြုနိုင်မဲ့အကျိုးရှိမဲ့အစီအစဉ်တွေလိုအပ်တယ်လို့ပါတီအတွင်းမှာလည်းပြည်ပြင်းပြောင်းလဲမှုတွေလိုအပ်မယ်လို့မြမအရေးလေးလာသုံးသပ်သူဒေါက်တာရံမျိုးသိန်းကတော့မြင်ပါတယ်။လွန်ခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းမှာအစိုးရလွှတ်တော်ကြီးအပြောင်းအလဲဆက်ဖွဲ့စည်းတဲ့ဆန်းဆောင်ကြီးနဲ့ပတ်သက်ပြီးတော့ပြည်သူကိုမျက်နှာမူပြီးတော့တုံ့ပြန်ဖို့ဆန်းစစ်ဖို့တော့ကောက်ချက်တွေဆွဲဖို့တာဝန်ရှိတယ်လို့မြင်တယ်ဒီပါတီကြီးလာကလူမျိုးလုံးစင်ငါးနှစ်တစ်ချိန်လုပ်တဲ့ပါတီကြီးလာကတစ်ခုဆိုတာတက်ကိုတော့ပို့ပြီးတော့တော့ပြည်သူလူထုအတွက်အချိုးပြုတဲ့အထောက်အကူပြုတဲ့ပါတီကြီးလာကတစ်ခုဖြစ်ဖို့လိုအပ်တယ်လို့မြင်ပါတယ်တော့ပါတီဖွဲ့စည်းပုံစည်းမျဉ်းကိုပြင်ဆင်ဖို့လိုအပ်တယ်လို့မြင်ပါတယ်တော့မူလရှိနေတဲ့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းဟာတော့ပုံမှန်10ခုလောက်ပဲပါပြီးတော့အင်တာမအားနည်းတဲ့ဖွဲ့စည်းပုံစည်းမျဉ်းတစ်ခုဖြစ်နေပါတယ်။နောက်ပြီးတော့ပါတီရဲ့ခေါင်းဆောင်တွေကိုတော့ပါတီညီလာခံကနေလှုပ်ဝက်ဆန္ဒမဲပေးပြီးတော့ရွေးချယ်တာမျိုးဖြစ်တဲ့ပါတယ်။အဲဒီမိုကရေစီအပြောင်းလဲကိုဦးဆောင်နေတဲ့နိုင်ငံရေးပါတီတစ်ခုရဲ့ခေါင်းဆောင်တွေဟာဒီမိုကရေစီနည်းကျရွေးချယ်တင်မြှောက်ခံရတဲ့ခေါင်းဆောင်တွေမဟုတ်ဘူးဆိုရင်နိုင်ငံရေးညီထွေပေါ့လေ။မဖြစ်တဲ့အပေါ်လို့ကျွန်တော်ကတော့မြင်ပါတယ်။နော်အစိုးရနဲ့လွတ်တော်ထဲမှာရှိတဲ့ပါတီကရွေးကောက်တင်မြှောက်ထားတဲ့သူတွေကိုနော်စီကံပိုင်းရကျောင်းဝက်ပိုင်းရနော်တင်းတင်းကြပ်ကြပ်နော်စောင့်ကြည့်ထိန်းချုပ်နိုင်ဖို့လေအရေးကြီးတယ်လို့မြင်ပါတယ်ဗျ။တစ်ဆက်သေးပါပဲရှင်။ NLD ပါတီအတွင်းမှာဒီမိုကရေစီတိဆောက်ရေးဆိုတာနဲ့အတူပါတီအတွင်းမှာလူငယ်မျိုးဆက်သစ်တွေရဲ့အနာဂတ်မြင့်တင်ဖို့ဟာအရေးကြီးနေပြီလို့လည်းမြမသတင်းပညာသိပ္ပံတင်နိုင်ရဲ့ညွှန်ကြားရေးမှူးဦးစိန်ဝင်းကမြင်ပါတယ်။ပါတီ drink democracy ကိုတည်ဆောက်တဲ့လို့မြင်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာကဒီနိုင်ငံရေးပါတီတွေကပါတီ drink democracy မရှိတာတော်တော်အားနေပြီးတော့အပေါ်ကဥဆောင်တဲ့ဟာကိုအောက်ကနေလိုက်တဲ့ဟာမျိုးပဲဖြစ်တယ်အဲ့ဒါက democracy ကိုတွားတဲ့နေရာမှာအားနေချက်တွေပေါ်စီတဲ့အကြောင်းရင်းတစ်ခုဖြစ်တဲ့ဂျင်းဒီတာတော့လူငယ်မျိုးဆက်ကိုလွှဲရမယ်အခုကလူကြီးတွေကြီးပဲလွှမ်းမိုးထားတဲ့အနေအထားဖြစ်တာပါလေအခုလိုအခြေအနေမျိုးမှာ
အဲ့ဒါတွေကပြောင်းလဲမှုတည်ဆောက်မယ်အမျိုးသမီးတွေရဲ့တန်တိုင်းသားတွေနောက်လူငယ်တွေအဲ့လိုမျိုးပေါ့ background မတူတဲ့ဟာတွေမျိုးဆက်တွေကိုလွှဲပြောင်းပြီးတော့သွားရမယ်ပါတီရင်းတည်ဆောက်ရေးဆိုတဲ့ဟာကဘုနာကလို့ democracy နဲ့အခြေခံပြီးတော့သွားမှရမယ်လက်ရှိမှာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးအပြင်အစိုးရအဖွဲ့အစည်းတွေရဲ့ဒီကင်တွဲပုံနဲ့အင်အားယော့နေတာနဲ့အတူတခါရခိုင်ပြည်နယ်အရေးနဲ့ငြိမ်းချမ်းရေးကိစ္စတွေကလည်း NLD အစိုးရအတွက်အကြီးအကျယ်စိန်ခေါ်မှုတွေရှိနေတာဖြစ်ပါတယ်။ဒါကြောင့်မို့2020မှာကျင်းပမယ့်အထွေထွေရွေးကောက်ပွဲကြီးမှာ NLD ဘလို့အလားအလာရှိပါသလဲ။ဒေါက်တာရဲမျိုးသိန်းရဲ့အမြင်ကတော့နှစ်နှစ်ကျော်ကျော်လောက်အချိန်ရပါတယ်။အဲ့တော့ဒီနှစ်နှစ်ကျော်အချိန်ကာလအတွင်းမှာလက်ရှိအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့နော်ကိုအရှိအရှိအတိုင်းတော့တုံးတက်ပြီးတော့အနှဲ့ချက်တွေလိုအပ်ချက်တွေကိုပြင်ဆင်နိုင်မှုလိုအပ်တယ်လို့မြင်ပါတယ်။နောက်ပြီးတော့ပြည်သူလူထုကိုနိုင်ငံရေးမှာစိတ်ဝင်စားလာအောင်အစိုးရနဲ့လွှတ်တော်ရဲ့လုပ်ငန်းစဉ်မှာပို့ပြီးတော့စိတ်ဝင်စားလာအောင်ဆောင်ရွက်တဲ့နေရာမှာပြည်သူလူထုကိုမျက်နှာမူဖို့ပို့ပြီးရေးကြည့်ပါတယ်။အဲ့ဒီလိုဆောင်ရွက်လာနိုင်မယ်ဆိုရင်တော့2020ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တောင်းပြူကမ်းပြူထပ်အနိုင်ရနိုင်လို့အလားအလာရှိတယ်လို့မြင်ပါတယ်။အဲ့ဒီလိုဆောင်ရွက်ဖို့ပြတ်ကွက်ခဲ့မယ်ဆိုရင်တော့နာမည်2020ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့စိန်ခေါ်မှုတွေအချက်အသေးတွေရင်ဆိုင်လာရနိုင်ပါလေ NLD ပါတီဟာလာမည့်2020အထွေထွေရွေးကောက်ပွဲကြီးမှာ2015တုန်းကရွေးကောက်ပွဲလို့မဟုတ်ဘဲစိန်ခေါ်မှုတွေကပိုးပြီးရှိနေတယ်လို့မြင်ကြောင်းဥစိန်ဝင်းကသုံးသပ်ပါတယ်အထူးသဖြင့်ကတော့တိုင်းရင်းသားဒေသတွေမှာထောက်ခံမှုရဖို့အတွက်အများကြီးလှုပ်ဖို့မြင်တယ်လို့ပြောပါတယ်2020အတွက်က NLD ကသူ့ကိုရှင်ပြိုင်တဲ့ပါတီတွေပို့ပြီးတော့ပေါ်လာနိုင်တယ်ဒီဒေတာကတော့တိုင်းသားဒေတာတွေမှာ NLD လက်လွတ်အမယ်ဟာမျိုးတွေရှိတယ်ဟိုတနေ့ကအေဒေါ်ဆန်းစုကြည်မွေးနေ့နဲ့ပတ်သက်ပြီးတော့ဟို Facebook post တွေ analyze လုပ်ထားတဲ့စာရင်းတစ်စောင်ထွက်လာတယ်အားသာပါဦးပြလဲဆိုတော့တိုင်းသားဒေတာတွေအထူးသဖြင့်ကချင်ပြည်နယ်တို့ရခိုင်ပြည်နယ်တို့မှာသူ့ကိုကြိုးစိုးမှုမရှိတဲ့ဟာကမြင့်တက်လာခဲ့တယ်အလားတူပဲတခြားသောဒေတာတွေမှာလည်းမြင့်တက်မှုတွေရှိလာတယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့အရေးကြီးတာကဒီဘက်ရပ်ဆက်ဆံရေးကကိုကNLD အတွက်အရေးကြီးတဲ့ဟာတွေရှိနေပါလားအစိုးရရဲ့အထက်ကရည်မှန်းချက်တွေဖြစ်တဲ့ပြည်ရင်းငြိမ်းချမ်းရေးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့အတူပြည်သူလူထုနဲ့လူနေမှုဘဝတွေနဲ့စီးပွားရေးတွေတိုးတက်ဖို့ဆိုတဲ့အစီအစဉ်တွေမှာလူထုကဒီအားမရတာတွေရှိတာမလို့ဝေဖန်ထောက်ပြချက်တွေလည်းရှိနေတာဖြစ်ပါတယ်ဒါပေမဲ့ NLD အစိုးရဟာအဂတိလိုက်စားမှုတွေတခါဘယူရိုကရေစီရန်တရားတွေကလည်းလက်ပတ်နေစေရှိတယ်လို့တရားဥပဒေစိုးမိုးရေးအပြင်ရခိုင်ပြည်နယ်ပြည်ထနာနယ်တိုင်းရင်းသားဒေသတွေမှာဖြစ်နေတဲ့တိုက်ပွဲအခြေအနေတွေဟာလည်း NLD အတွက်ပိုးပြီးတော့စိန်ခေါ်မှုကြီးလာတာမို့အစိုးရအနေနဲ့ခက်ခက်ခဲခဲစ조사ရုံးကန်နေရတာဖြစ်တယ်လို့လည်းသုံးသပ်ချက်တွေရှိနေပါတယ်ရှင်။ RFI မြန်မာပိုင်းအစီအစဉ်တွေကတော့ American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်အတန်းလွှင့်နေတာပါရှင်။ဟုတ်ကဲ့ပါရှင်။မကြခင်မှာတော့ကျမတို့ပတ်စင်ကဏ္ဍတွေကိုထုံလွှင့်ပါမယ်။ခုတော့သတင်းစီစဉ်ဒုတိယပိုင်းကိုတင်ဆက်ပေးပါမယ်ရှင်။တရင်ဒုတိယပိုင်းကိုတော့ဒေါက်ခက်မာနဲ့ဒေါက်သင်းတီတီတို့ကတင်ပြပေးမှာပါရှင်။ဟုတ်ကဲ့ပါရှင်။မြမအပါဝင်ကမ္ဘာ့ရှစ်နိုင်ငံကအမြဲတမ်းတက်တော်တွေဟာ2014ကနေ2016ခုနှစ်နှစ်တာကာလအတွင်းတစ်နှစ်ကိုအော်စတြေးလျနိုင်ငံအကျယ်ဝန်းပမာဏနှုံအတိုင်းပျက်စီးပျောက်ဆုံးနေကြောင်းသိပ္ပံပညာရှင်တွေကဒီနေ့ထုတ်ဖော်ပြောကြားလိုက်ပါတယ်။ကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေး UNDP နဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းလေ့လာရေးအဖွဲ့အစည်း၅ခုပူးတွဲလှုပ်ဆောင်နေတဲ့ရာသီဥတုအတွက်သဘာဝပတ်ဝန်းကျင်လို့တိုက်ရိုက်အမည်ရတဲ့ Nature for Climate စီမံကိန်းသုတေသနပြုလုပ်ရမှာကမ္ဘာကြီးပူနွေးလာတာကိုဖြစ်စေတဲ့ဖန်လုံအိမ်ဓာတ်ငွေထုတ်လွှတ်တာတက်တာစေဖို့မြေကိုအကျိုးရှိရှိအသုံးချနိုင်ရေးလေ့လာချက်တွေမှာအခုလိုတက်တော်ပြုံးတိမှုမြန်ဆန်တာကိုတွေ့ရှိခဲ့တာဖြစ်ပါတယ်။အဲ့ဒီတွေ့ရှိချက်တွေအရလက်ရှိနှုံအတိုင်းသာဆက်သွားနေရင်2030မှာပါရာဂွေး၊လာအို၊ဂီနီနိုင်ငံတွေကအမြဲစင်းတောတွေပျောက်ဆုံးတော့မှာဖြစ်ပြီးတော့2040မှာဘိုအာဖရိကသမရနိုင်ငံနီကာရာဂွာမြန်မာကမ္ဘောဒီးယားနဲ့အင်ဂိုလာနိုင်ငံတွေကသဘာဝတောတွေပျောက်ဆုံးတော့မှာဖြစ်တယ်လို့ခန့်မှန်းထားပါတယ်။ကမ္ဘာပေါ်မှာတောရိုင်းတွေပျက်စီးဆုံးရှုံးလာတာဟာတစ်ကမ္ဘာလုံးနဲ့ဆိုင်နဲ့ကပ်တင့်တာဖြစ်ကြောင်းအဲ့ဒါဟာမရှိမဖြစ်အရေးကြီးတဲ့ရာသီဥတုတည်ငြိမ်ရေးအခြေခံတွေကိုစနစ်တကျဖျက်ဆီးနေတာဖြစ်ကြောင်းကမ္ဘာသဘာဝအရင်းအမြစ်များလေ့လာရေးသိပ္ပံ WRI အဖွဲ့ကအကြီးတန်းပညာရှင် Francis Simwa ကပြောဆိုထားပါတယ်ရှင်။ချိုင်းနိုင်ငံချင်းရိုင်ခရိုင်မဲချိုင်မြို့နယ်မှာမင်းညားကမြန်မာနှစ်ဦးကိုစိတ်ကြွဆေးပြား30ကီလိုဂရမ်နဲ့အတူထိုင်းရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်။အသက်32နှစ်အရွယ်ဆိုင်းလုံဆိုသူနဲ့အသက်23နှစ်အရွယ်လှိုင်ဟန်တို့ကိုတော့မဲဆိုင်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာဖြစ်တယ်လို့ထိုင်းပြည်ရဲတပ်ဖွဲ့မူရစ်နှိမ့်နေရေးဌာနကပြောပါတယ်။အရက်ဝင်းနဲ့ရဲတပ်ဖွဲ့တွေကမူရစ်ဆေးရောင်းဝယ်တဲ့သူတရံဆောင်ပြီးတော့ချင်းဆိုတဲ့နေရာကိုမြန်မာနှစ်ဦးကပစ်ကတ်ကားငယ်နဲ့လာရောက်ပို့ဆောင်ရမှာဖမ်းဆီးခဲ့တာဖြစ်တယ်လို့ The Nation သတင်းစာကရေးပါတယ်။
ဖန်စီမိတဲ့ဆေးပြားတွေရဲ့ကာလတန်ဖိုးဟာပတ်တန်30ရှိတယ်လို့လည်းသိရပါတယ်ဒီဆေးပြားတွေကိုတော့တာချီလေးမြို့နယ်တွေကတည်လာတာဖြစ်ပြီးမြန်မာနယ်စပ်နဲ့ကီလိုမီတာကွာမီမှာဖန်စီမိကြတာဖြစ်တယ်လို့သိရပါတယ်ရှင်ထိုင်းမြန်မာနယ်စပ်တာခိုင်ဘမ်မက်ကဆာယွာမှာမနေ့ကကွန်ရွာဝဲတာနဲ့ပတ်သက်လို့အခြေတင်ဖြစ်ပြီးတော့ခိုင်ရန်ဖြစ်ပွားတဲ့အတွက်မြန်မာရွှေအလုံလုံနေတဲ့လေတော်တ
န်ဖြစ်တာဖြစ်ပြီးတော့အသက်32နှစ်အရွယ်အောင်ရမော်အမည်ရှိတဲ့အလုသမားရဲ့အလောင်းကိုဒီနေ့မနက်မှာအာဏာပိုင်တွေကတွေ့ရှိခဲ့တယ်လို့ဆိုပါတယ်။တခိုင်ဟာမြန်မာနိုင်ငံမြရီမဲဆောက်ဒေသနဲ့တဆက်တည်းတည်ရှိတဲ့ထိုင်းအနောက်မြောက်ပိုင်းခရိုင်တစ်ခုဖြစ်ပါတယ်ရှင်။ကမ္ဘောဒီးယားနိုင်ငံရဲ့အတိုက်ခံခေါင်းဆောင်ဟောင်ဆမ်ရန်စီကိုတော်ဝင်မိသားစုကိုစော်ကားမှုနဲ့ထောင်ချခံရဖို့အခြေအနေရှိနေပါတယ်။သူဟာဥပဒေသစ်အရပထမဦးဆုံးဆွဲဆိုချက်တင်ရမယ်ထင်ရှားသူနိုင်ငံရေးသမားလေဖြစ်ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီကပြည်ပြင်ပြဋ္ဌာန်းလိုက်တဲ့ဥပဒေကိုဝန်ကြီးချုပ်ခွန်ဆန်ရဲ့သဘောထားကွဲလွဲသူတွေအပေါ်နှိမ်နှင်းမဲ့လက်နက်သစ်တစ်ခုဖြစ်လူခွင့်ရေးအဖွဲ့တွေကသတိပေးထားပါတယ်ဝန်ကြီးချုပ်ခွန်ဆန်ဟာနိုင်ငံအာဏာကို33နှစ်ကြာရယူထားခဲ့သူဖြစ်တယ်လို့နောက်လအတွင်းမှာပြုလုပ်မဲ့အထွေထွေရွေးကောက်ပွဲမှာလည်းဝင်ရောက်ရှင်ပြိုင်ပြီးတော့အာဏာသက်တမ်းရှေ့ရေးကြိုးပမ်းရာမှာတရားရုံးကိုအုံချပြီးတော့စန့်ကျင်ဘက်တွေကိုအင်အားချနေအောင်ပြုလုပ်နေတာဖြစ်ပါတယ်ဖေဖော်ဝါရီလကတော်ဝင်ဥပဒေကိုအတည်ပြုပြဋ္ဌာန်းပြီးတဲ့နောက် Facebook မှာဘရင်ကမ္ဘောဒီးယားဘရင်ကိုစော်ကားရရောက်တဲ့ကွန်မန်ဝင်ရေးသားသူ၃ယောက်ကိုတရားဆွဲဆိုခဲ့ပြီးလည်းဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံရဲ့ဘရင်ဟာ2004ခုနှစ်မှာနှက်တက်ခဲ့ပြီးတော့နိုင်ငံရေးကိုဦးဆောင်နေသူလည်းဖြစ်ပါတယ်ကမ္ဘောဒီးယားကယ်တင်ရေးပါတီ CNPR ရဲ့ခေါင်းဆောင်ဟောင်းဖြစ်တဲ့ဆမ်ရန်စီအမှုအတွက်ဘရင်ကပြည်သူတဘောသားကိုတောင်းဆိုတဲ့စာတစောင်ပေးပို့ခဲ့ပြီးတော့ဆမ်ရန်စီဟာစစ်ဆေးမေးမြန်းလာခံနေရပါတယ်ရှင်အခုဆက်လက်ပြီးတော့နောက်ဆုံးရမြန်မာသတင်းတစ်ပုဒ်ကိုတင်ပြပေးပါမယ်ရှင်ရခိုင်ပြည်နယ်အစိုးရအဖွဲ့အတွင်ရင်မှုဥတမောင်ဆွေကိုဝေဖန်ပုတ်ခတ်လို့ဆိုပြီးပုံမှန်နှစ်ခုနဲ့တရားစွဲဆိုခံထားရတဲ့စစ်တွေမြို့ခံဦးအောင်တန်းဝေကိုရက်တပ်ဖွဲ့ကဒီနေ့ညနေကဖမ်းဆီးလိုက်ပါတယ်။နိုင်ငံသားအခွင့်အရေးဆိုင်ရာဥပဒေချိုးဖောက်မှုဆက်သွယ်ရေးဥပဒေပုံမှန်66ကကြီအမှုနှစ်ခုနဲ့တရားစွဲဆိုထားတာဖြစ်ပြီးအာမခံမပေးဘူးလို့ဖမ်းဆီးထိန်းသိမ်းခံရတဲ့ဦးအောင်တန်းဝေက RFA ကိုပြောပါတယ်။ကျွန်တော်ကိုဒီကနေ့ရွေးတဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ကတောင်းရှိသွားတယ်ဥတည်မော်ဆွေကအစိုးရဘက်ကိုစားလက်မှတ်ထိုးပြီးမှနိုင်ငံသားခွင့်ရေးဆရာဥပဒေချိုးဖောက်မှုရဲ့ဆက်သွယ်ရေးဥပဒေပေါ်မှာ66ရဲ့နှစ်ခုနဲ့ကျွန်တော်တရားစွဲပါတယ်ခင်ဗျာအာမခံနဲ့မပြီးဘူးကျွန်တော်တို့ကစနစ်ကိုတော့အမှန်တရားကိုအစိုးရဘာရောလက်မခံဘူးလေပြည်သူအစိုးရဆိုပြီးပြည်သူအတန်ကိုနားမထောင်ဘူးလေဗျာသူတို့လွှဲမနေတာကိုပြည်သူကထောက်ပြတာဟာကိုလက်မခံပေးနဲ့အဲ့လိုအမှန်တရားထုတ်ပေါ်တယ်လို့ဖန်ဆင်းနေမယ်ဆိုရင်ပြည်သူအစိုးရလို့ပြောလို့မရတော့ဘူးပြည်내အစိုးရအဖွဲ့အတွင်ရင်မှုဥတမောင်ဆွေနဲ့ပတ်သက်ပြီး Facebook လူမှုကွန်ရက်မှာရေးသားခဲ့တာတွေအပြင်ဒေါက်တာအေးမောင်ရဲ့အမှုရုံးချင်းတွေမှာပြောဆိုချက်တွေနဲ့ပတ်သက်ပြီးအခုလိုဖမ်းဆီးခံရတာလို့ဦးအောင်တန်းဝေကပြောပါတယ်။ဦးအောင်တန်းဝေဟာလက်ရှိမှာဖမ်းဆီးတရားစွဲဆိုခံနေရတဲ့ဒေါက်တာအေးမောင်ရဲ့မိတ်ဆွေတဦးလည်းဖြစ်ပါတယ်။ဒေသခံရဲအရာရှိတဦးကတော့ဦးအောင်တန်းဝေကိုအေးအေးဖို့အမှုဖွင့်တိုင်ကြားတာဟာဦးတမောင်ဆွေကိုယ်တိုင်မဟုတ်ပဲရခိုင်ပြည်내အစိုးရအဖွဲ့ရုံလက်ထောက်ညွှန်ကြားရေးမှုဦးစောမင်းသူကတရားလိုလုပ်ပြီးစစ်တွေမျိုးအမှတ်1မျိုးမှရဲစခန်းမှာတိုင်ကြားတာဖြစ်တယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြည်내အစိုးရအဖွဲ့အတွင်ရင်မှုဦးတမောင်ဆွေကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေကြားတာမရှိပါဘူးရခိုင်ပြည်내အစိုးရအဖွဲ့အတွင်ရင်မှုဦးတမောင်ဆွေဟာစကိုင်းတိုင်းဒေသကြီးရုံကိုပြောင်းရွှေ့ခံထားရသူဖြစ်ပြီးလက်တလောမှာတော့လက်လက်နေတဲ့သူ့ရဲ့နေရာမှာတာဝန်ထမ်းဆောင်မဲ့သူရောက်မလာသေးတဲ့အတွက်ရခိုင်ပြည်내အစိုးရအဖွဲ့ရုံမှာရှိနေသေးတာဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကလည်းရခိုင်ပြည်နယ်ရဲ့ပညာရေးစီးပွားရေးအုပ်ချုပ်ရေးစာရာတွေကို Facebook လူမှုကွန်ရက်မှာဝေဖန်ရေးသားလို့ဆိုပြီးပြည်နယ်အစိုးရညွှန်ကြားချက်နဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတန်းမောင်ဦးကိုဆက်သွယ်ရေးဥပဒေပုံမှ66ကကြီးနဲ့စစ်တွေမျိုးမှရဲစခန်းမှာအမှုဖွင့်ထားပါတယ်ဒီသတင်းကို RFA သတင်းတော်ကိုမင်းသိမ့်အောင်ပေးပို့တာပါရှင်နိုင်ငံတကာသတင်းတွေဖက်ဆက်ပါမယ်ရှင်ခွေးတွေကိုအသားတွေအတွက်တပ်ဖြတ်တာဟာတရားမဝင်ဘူးလို့တောင်ကိုရီးယားတရားရုံးကဒီကနေ့မှအမိန့်ချဆုံးဖြတ်ပါတယ်ခွေးသားဟာတောင်ကိုရီးယားနိုင်ငံမှာရိုးရအစားအစာဖြစ်ပြီးတော့ဒီလိုတရားရုံးကဥပဒေနဲ့မညီတရားမဝင်ကြောင်းဆုံးဖြတ်တဲ့အတွက်ဒီအသားကိုစားဖို့တပ်ဖြတ်တာကိုဥပဒေနဲ့ကန့်သတ်နိုင်မှုမျှော်လင့်ချက်ဖြစ်တယ်လို့တရိတ်ဆန်အခွင့်အရေးလှုပ်ရှားသူတွေကပြောပါတယ်ရှင်ကမ္ဘာတလိဆန်အခွင့်ရေးလှုပ်ရှားသူတွေဒရိတ်ဆန်ချစ်ခင်သူတွေကဝေဖန်ရှုံချနေပေမဲ့ဒီနေ့ကြာရောက်တဲ့နွေရာသီအကူးပြောင်းကာလအထိအမှတ်ခွေးတွေကိုတက်ဖြတ်ပြီးတော့ခွေးသားစားပွဲတော်ကျင်းပဖို့အတွက်တရုတ်နိုင်ငံတောင်ပိုင်းယူလင်းမြို့ဟာအသင့်ဖြစ်နေတဲ့အကြောင်းတရုတ်ပြည်ကလာတော့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ဆယ်ရက်ကြာကျင်းပမဲ့ဒီပွဲတော်မှာနှစ်စဉ်ဆန္ဒပြသူတွေကန့်ကွက်ရှုံချသူတွေနဲ့ရင်ဆိုင်နေရလိမ့်ရှိပါတယ်။ဆန့်ကျင်ကန့်ကွက်သူတွေကခွေးသားစားတာဟာလူမဆန်နဲ့ရက်စက်တဲ့လုပ်ရဖြစ်ပြီးဒီအသားဟာကျန်းမာရေးကိုလည်းထိခိုက်စေတယ်လို့ဖော်ပြထားပါတယ်ရှင်။မြန်မာနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကိုနှာစင်ခဲ့ရတာပါရှင်။ဂ
Okay, mending ye kuro pa sing kanari tole masuro daka miao punji jin sura si singo disapiao no. Okay, ba shin pi ba sao ma shi uwa mo wen pa sing din piane ye si sema di diba maro. Amyo ta ye tingi dane patawi nenge ye jango sao ma shinga sunui din pia ta ba re shin. တော့ရှင်ခင်ဗျဘိုးကြောင့်ဆန်ရုပ်ထုတည်ဆောက်မှုတွေတရားမီပြောင်းလာနေတဲ့ပတ်သက်ပြီးပြင်းတဲ့တချို့ရဲ့ခံစားချက်တွေကိုကြားနေရပါတယ်။ကဲလူမျိုးတွေရဲ့ရလူဖွဲ့စည်းတွေကသူတို့အနေနဲ့ပင်လုံးစာချုပ်ကိုလက်မှတ်ထိုးခဲ့တဲ့အထက်မှာမပါပါဘူး။ဒီကြားလွတ်လပ်တဲ့တိုင်းပြည်ဖြစ်ခဲ့ပါတယ်လို့ထုတ်ဖော်ပြောဆိုနေကြသလိုတချို့ကတော့သူတို့ဟာဘိုးကြောင့်ဆန်ကိုမုန်းတာမဟုတ
ရှိတောင်အဆက်နိုင်ငံကြီးနဲ့အမျိုးသားရေးဥတီချက်တွေအကြောင်းဒေလာ30ပြနေသူစာရေးဆရာတူကတော့ရာသောအဖြစ်တော့လူတွေဟာခေတ်ဆက်ဆက်မြေပုံတွေကိုမေ့လျော့ပစ်ခဲ့ကြတာများပါတယ်ဥပမာဆိုင်ကုံဆိုတဲ့မြို့ဟာတချိန်ကကမ္ဘောဒီးယားပိုင်ဖြစ်ခဲ့တဲ့ဆိုတာမသိတော့သလိုထောင်ကွာ50လေးမှာချုပ်ဆိုခဲ့တဲ့ဂျီနီဗာသဘောတူညီမှုကိုလည်းသတိမရကြတော့ပါဘူးကျွန်တော်တို့ဟာပြဿနာအသက်တွေထဲမှာပ
ပောင်လဲပန်းမင်တွေဝါပင်တွေနဲ့ပြည့်နေနေပြီးတောအူကြီးတစ်ခုလိုတည်ရှိခဲ့တာကြောင့်တစ်တော့မြို့အဖြစ်လူသိများသလိုတချို့ကတော့သစ္စာရှိတဲ့မြို့အဖြစ်ခေါ်ဝေါ်ကြပါတယ်ဒါပေမဲ့ပြင်သစ်ကိုလိုနီကအင်ဒိုချိုင်းနာတစ်ခုလုံးကိုသိမ်းယူပြီးမှာတော့ဆိုင်ကုံအဖြစ်ပြောင်းလဲပြစ်ခဲ့ပါတယ်တကယ်တော့ကမ္ဘောဒီးယားဘုရင်ပိုင်နိုင်ငံမှာပြည်တွင်းမင်းတမ်မှုတွေကဖြစ်ပွားနေခဲ့တ
ဘီယန်နာရဲ့တင်ကိတာတွေကိုဖျောက်ဖျက်ပစ်ပြီးဘီယန်နာရဲ့ကျေးမှုတွေအထိတ်အမှတ်ကြောက်တိုင်တွေကနေရာယူလာခဲ့ကြပါတော့တယ်။ဒါကြောင့်လဲကမ္ဘောဒီးယားနိုင်ငံကြီးမှာဘီယန်နာနိုင်ငံရဲ့အကြံပေးတွေအများပြားနေရာယူထားသလိုဘီယန်နာအလို့ကိုလိုက်ရောမဲ့ခေါင်းဆောင်ကိုရွေးချယ်ခဲ့ကြတာမျိုးလည်းရှိပါတယ်။1990လေးခုနှစ်မှာပြင်သစ်နိုင်ငံတွေဟာအင်ဒိုချိုင်းနာမှာဆက်ရှုံးခဲ့တယ်။လော်
ဗီယက်နမ်နဲ့ဖြစ်ပွားနေတဲ့လူမျိုးရေးသင်္ကေတတွေဟာပြန်လဲမိတောက်လောင်လာခဲ့ပါတယ်။အဲဒီနောက်ချိုင်းနာစစ်ပွဲမှာဆိုင်ကုံပါဝင်ရေးပါတဲ့မျိုးနွယ်မျိုးကိုဗီယက်နမ်တွေစီပေးလိုက်ရပြီးမှာတော့တချိန်ချိန်မှာဗီယက်နမ်ကွန်မြူနတီတွေဟာသူတို့ရဲ့နိုင်ငံကိုဝင်ရောက်သိမ်းပိုက်လိမ့်မယ်ဆိုတဲ့စိုးရိမ်စိတ်ကကမ္ဘောဒီးယားကောင်းဆောင်ပို့ပေါ်စိတ်ထဲမှာတထင်ထင်ဖြစ
sin pi de Cambodia Communist twi ko aso ya apwe ko chauk kai sei ba lo de Vietnam ye Cambodia naing a bo chu jor se ha tiyo kaung saung ni ko a shet kwa lai de lo phit ni kai ba de tiyo communist twi ha soviet kaung saung stalin te sou pi ma do communist ka ba ye kaung saung a phit ti shi chin mo ya ba de da ba mai la o Cambodia lo naing a twi ga a sa Vietnam ne ni sat da chaung tu ru ye oza phyan chat lo mi ya bu phit ni ba de da bian po bi so de chet ka Vietnam တွေဟာတရုတ်ကိုလိုနီနဲ့ချက်မှုကိုနှစ်ပေါင်းရာချီခံစားလာခဲ့ရတာကြောင့်တရုတ်ကွန်မြူနတီကိုတတိနဲ့ဆက်ဆံခဲ့ပါတယ်။1954မှာပထမ Indo-China စစ်ပွဲအပြီးဂျနဗာမှာ Indo-China အရေးအတွက်သဘောတူဆွေးနွေးကြတဲ့အခါတရုတ်ပြည်ကြီးဟာဗီယက်နမ်ကိုမျက်နှာနှစ်ဖက်ထားဆက်ဆံခဲ့တယ်။အမေရိကန်ပြည်ထောင်စုလက်ထက်ကိုထိုးအပ်ရောင်းချခဲ့တယ်လို့ခံစားကြရပါတယ်။ဂျနဗာသဘောတူညီမှုအရဗီယက်နမ်ကိုတောင်ပိုင်းမြောက်ပိုင်းယာယီခွဲပစ်လိုက်တဲ့အခါဟိုချီမင်းကဗီယက်နမ်ဟာတနိုင်ငံတည်းရှိရမယ်ကျွန်တော်တို့ဟာဗီယက်နမ်တွေဖြစ်တယ်ညီကိုပေါင်းလို့ဆိုတဲ့ကြွေးကြော်တာနဲ့တက်လန့်သတိပေးခဲ့ပါတယ်။တကယ်တော့ဗီယက်နမ်တောင်ပိုင်းမှာတည်ရှိတဲ့စိုင်းငုံချွလွန်မြို့တွေရဲ့စီးပွားရေးလုပ်ငန်းတွေကိုကြည့်လိုက်မယ်ဆိုရင်တွင်ကုန်ထွက်ကုန်စုစုပေါင်းရဲ့82ရာခိုင်နှုန်းကိုတရုတ်လူမျိုးတွေကချုပ်ကန့်ထားပါတယ်။1971ခုနှစ်မှာတရုတ်လူဦးရေ2သိန်းကျော်သာတည်ရှိခဲ့တဲ့တောင်ပိုင်းဟာ1950ဝန်းကျင်မှာလူဦးရေ 1.2 သန်းအထိရောက်ရှိလာပါတယ်။ဇိမ်ကန်ဟော်ရယ်ကြီးတွေရဲ့50ရာခိုင်နှုန်းကျော်နဲ့အသေးစားတဲခိုကန်90ရာခိုင်နှုန်းဟာတရုတ်လူမျိုးပိုင်တွေဖြစ်တဲ့အပြင်
အကြီးဆုံးစားတောက်ဆိုင်62ဆိုင်နဲ့ရာချီနေတဲ့ရပ်ပါဆိုင်တွေကိုလည်းတရုတ်စီးပွားရေးသမားတွေကဖွင့်လှစ်ခဲ့ကြတာဖြစ်ပါတယ်။သူတို့ဟာခြားစားအကျင့်ပြတ်နေတဲ့တောင်ပီနန်ဆုရကိုငွေကြေးလက်လာပါထိုးပြီးစီးပွားတိုးတဲ့တိုးအောင်လုပ်ခဲ့ကြပါတယ်။ဒါကြောင့်လည်းဟိုချီမင်းလက်ထက်မှာတောင်ပီနန်ကိုတိုက်ခိုက်တဲ့အခါ1985မှာပရမအဆင့်အနေနဲ့တောင်ပီနန်မှာတည်ရှိတဲ့တရုတ်စီးပွားရေးလုပ်ငန်းအလုံးကိုပိတ်ပစ်လိုက်ပြီးအချမ်းသာဆုံးတရုတ်စီးပွားရေးသမား250ကျော်ကိုဖမ်းဆီးလိုက်ပါတယ်။တရုတ်စာသင်ကျောင်းတွေတရုတ်သတင်းစာတွေကိုပိတ်ပစ်လိုက်ပါတယ်။1988မှာတော့ဒုတိယအဆင့်အနေနဲ့တရုတ်တွင်နေထိုင်တဲ့အိမ်တွေကိုဝင်ရောက်တိုက်ခိုက်လိုက်ပါတယ်။တရုတ်လူမျိုးနှစ်သိန်းခွဲကျော်ကိုတိုင်းပြည်ကနှင်ထုတ်လိုက်ကြပါတယ်။လူမျိုးစုတုတ်တင်ရှင်းလင်းရေးဖြစ်နာမည်ကြီးခဲ့ပါတယ်။ဒါကြောင့်လည်းတရုတ်ကောင်းဆောင်တိန်ချောင်ပီဟာဗီယက်နမ်ကိုကျူးကျော်ဆက်ဆွနဲ့ဖို့ဆုံးဖြတ်ခဲ့ပါတယ်။သောရရှိမှာခင်ဗျာ။လူမျိုးရေးသင်္ကေတတွေနဲ့နှစ်နာမှုတွေခန်းစားချက်တွေဟာအရေးကြီးပါတယ်။ကမ္ဘောဒီးယားဗီယက်နမ်တရုတ်စစ်ပွဲတွေကိုလေ့လာကြည့်ခြင်းအဖြစ်မိမိဒေသမှာမိမိလူမျိုးရဲ့သင်္ကေတကိုဖျောက်ဖျက်ပြီးတခြားလူမျိုးတွေရဲ့ယဉ်ကျေးမှုကိုစော့အတင်းတင်သွင်းရုပ်ထုတွေစောက်နာမည်တွေပြောင်းညာမယ်ဆိုရင်ဖြင့်ပြဿနာတွေပုံမှုများပြလာပြီးစစ်ပွဲတွေကိုဦးတည်လာနိုင်ပါတယ်။တကယ်တော့ Federal ပြည်ထောင်စုတည်ဆောက်တယ်ဆိုတာတယောက်ယဉ်ကျေးမှုကိုတယောက်ကလေးစားအသိမှတ်ပြုရေးတန်းလူအခွင့်အရေးနဲ့ချစ်ခင်ရေးပဲဖြစ်ပါတယ်။သောရရှင်မြမပြည်သူတွေလည်းယဉ်ကျေးတဲ့လူအဖွဲ့အစည်းကိုတည်ဆောင်လာမဲ့ခေါင်းဆောင်တွေနဲ့စုံစည်းနိုင်ကြပါစေ။ပြဿနာတွေကိုအမြင့်ကျယ်ကျယ်နဲ့အပြည့်ရှာနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါစေ။ကျွန်တော်ပြပဆောင်မရှင်ဦးအောင်မဝင်းရင်တကားများကိုဖွင့်ကြည့်ခြင်းဆွဲစီဆင်မရှင်ကဲမဲ့ရေခုတော့ထုတ်လင်းမှာကတောတာရှင်ပေးစားကဏ္ဍနော်ဟုတ်ကဲ့ပါဒီတစ်ပတ်အစီအစဉ်မှာတောင်ကြီးရအရက်ချက်ဆက်ယုံကိစ္စအာနာပိုင်းတွေကိုတိုင်ကြားတာအေးအေးယူမှုမရှိတဲ့အကြောင်းနောက်မကွေးတိုင်းမင်းတို့မြို့နယ်ဆေးရုံဆေးခန်းတွေကဆရာဝန်တွေကျင့်ဝတ်ပြက်ကွက်မှုတွေအကြောင်းပါဝင်စကိုင်းတိုင်းနဲ့ရခိုင်ပြည်နယ်နောက်ပဲခူးတိုင်းကတောတာရှင်တွေရဲ့ရင်ဖွင့်တန်တွေကိုနားဆင်ရမှာပါရှင်မင်္ဂလာပါရှင် RFD တုတ်တက်ရှင်ပေးစာပြန်စာခဏထုံးလင်းမှုအချိန်ရောက်လာပြန်ပါပြီဒီဘက်စီစဉ်မှာရင်ဦးဆုံးရှမ်းပြည်နယ်ကရင်ဖွင့်လာတာကိုတင်ပြမှာပါတောင်ကြီးမြို့ကဒေသခံတူအကကြာမင်းကြီးအရက်ချက်ဆက်ယုံကထွက်တဲ့အနံ့ဆိုးတွေကြောင့်ဒေသခံတွေကျန်းမာရေးထိခိုက်နေတဲ့အကြောင်းသက်ဆိုင်ရာအာဏာပိုင်တွေထံကိုတင်ပြခဲ့ပေမဲ့လည်းအရေးယူဆောင်ရွက်တာမရှိတဲ့အကြောင်း RFD ကိုရင်ဖွင့်လာပါတယ်နားဆင်ကြည့်ပါရှင်ဆက်ရုံကတော့တောင်ကြီးမြို့နယ်ဖက်နန်ကြီးကအနီးကပါသူကအနှံ့ဆိုးတွေကမြောင်းပေါ်ကနေပြီးတော့မှအနှံ့တက်တွေကလေထုညှဉ်းနှံနေတယ်ဗျာညရောညပါပေါ့24နာရီ open ချက်နေတာရက်ကကျွန်တော်တို့ပြည်သူလူထုတွေကဒီအနှံ့ဆိုးကိုခံစားနေရတယ်အနှံ့ကပအဝင်းကြီးရွာ9ရွာလောက်အထိကိုပြန့်နှံ့နေပါလေ9မိုင်လောက်အထိကိုရောက်နေတယ်ဗျာဒီအနှံ့တက်တွေကလုံးဝညှဉ်းနှံတဲ့အနှံ့မျိုးမလုံးဝမခံစားနိုင်တဲ့အနှံ့မျိုးပေါ့ကျွန်တော်တို့ပြည်သူလူထုတွေဒီအနှံ့တက်ကိုမခံနိုင်ဘူးကျွန်တော်တောင်ကြီးမြို့နယ်အောက်ချုပ်ရေးမှူးတွေကိုမြို့နယ်လူကြီးတွေကိုတင်ပြတော့လဲဘာမှခိခိရတော့လာပြီးတော့တားမြစ်ပေးချင်းစစ်ဆေးမှုပြုလုပ်ပေးချင်းလုံးဝမရှိပါဘူးရခိုင်ပြည်နယ်ဘက်ကရင်ဖွင့်လာတာကိုလည်းတင်ပြခြင်းပါတယ်မင်းပြမြို့နယ်ပန်းမြောင်းရွာကဒေသခံကသူတို့ရွာမှာဈေးတတ်တမမတ်မရှိသေးတဲ့အကြောင်းနဲ့အခုချထားတဲ့ယာယီဈေးမှလည်းကြက်တွေဝက်တွေစိတ်တွေကိုမွေးထားတာကြောင့်အနှံ့အသက်တွေလည်းမကောင်းကျန်းမာရေးလည်းထိခိုက်နေရတဲ့အကြောင်းကိုရှင်းဖွင့်လာပါတယ်ကျွန်တော်တို့ပန်းမြောင်းတိုင်းနေမှာအရင်တုန်းကတော့ရခိုင်အထက်တက်ကဆိုလို့ရှိရင်တော့ဟိုစေပင်ကရှားပြတဲ့ဈေးနေရာတွေရှိတယ်။ဤဈေးနေရာတွေကကန့်ကျူလို့ပါတော့အခုအချိန်နေမှာဆိုလို့ရှိရင်လမ်းဘေးဈေးတွေမြုပ်ချင်းနေတယ်။မင်းပြမျိုးတွေကဒီစေပင်အခွေးတွေလည်းတစ်ခေါက်နှစ်ခေါက်တော့ရောက်လာတယ်။ဝင်းရင်းတဲ့ຢာတီကြာလို့ရှိရင်ဈေးဆိုင်အတိုက်တွေလုံးမယ်လို့လည်းပြောခဲ့တယ်။ဒါပေမဲ့အခုအချိန်ထိအကောက်ထည်လည်းမရှင်းနိုင်သေးဘူး။ကျွန်တော်တို့ကတခြားသူတွေစီကသွားပြီးတော့မှားရတဲ့နေရာမရှိတော့အေးမှာအခါဘိုးတွေကမတင်မရတောင်းတာပေါ့နောက်ပြီးတော့ဈေးကလမ်းဘေးတစ်ချောင်းလုံးအေးလို့တန်းလို့ဖြစ်တော့ပန်းမြောင်ဈေးဟာမဖြစ်တလို့ဖြစ်တော့တာပေါ့ဟိုတစူးတွေတစ်ဈေးတွေဆိုလို့ရှိရင်တော့ရောင်းရတဲ့ခီးတွေဆိုလို့ရှိရင်လည်းတစူးတွေမှာရောင်းရတာပေါ့အခုဝင်မဲ့လာမဲ့လူတွေဆိုလို့ရှိရင်လည်းတိုင်းမှာမရှိတော့ဟိုအဝေးကြီးကိုတော့ပြီးတော့ရှာရတယ်ရှူရင်မှတ်မှတ်ထားတာကဒီပန်းမြောင်မှာအော်ဂဇာကွင်းရှိအော်ဂဇာကွင်းကိုနေယာယီဈေးလေးတစ်ခုတော့ဈေးလေးထုတ်တယ်လို့ထုတ်ထားတယ်အဲ့ဒီယာယီဈေးထုတ်ထားတာမှာပဲဝက်တွေကထိတ်တွေကပဲဟိုအများကြီးဖြစ်နေတာပေါ့ဒိဋ္ဌံမွေးမြင်းမြင်းလိုလိုဖြစ်နေတယ်ကြွေးတာလည်းအဲ့ဒီဘောလုံးဝဲမှာပဲအိတ်တာလည်းအဲ့ဒီဘောလုံးဝဲမှာပဲအနှံ့တက်တယ်ဆိုလို့ရှိရင်ပို့ပြီးတော့ဆိုးတာပေါ့ကျန်မာရင်းနဲ့လည်းတကယ်ကိုဆိုးရတဲ့အိတ်တမ်းမျိုးတွေဖြစ်နေတယ်မခွေးတိုင်းမင်းတို့မြို့နယ်ကဒေသခံတဦးကဆေးရုံဆေးခန်းတွေကအာဂရီမှုတွေကြောင်း RFA ကိုရှင်းပြလာတာကိုလည်းနားဆင်ကြည့်ပါအောင်ရှင်ကျွန်တော်ပြောချင်တာကတော့မကွေးတိုင်းမင်းတို့မြို့နယ်ဆေးရုံဆေးခန်းတွေကဆရာဝန်တွေကျင့်ဝတ်ပြက်နေတဲ့ကိစ္စပါပြီးခဲ့တဲ့မေလ15ရက်နေ့ကကျွန်တော်အမျိုးသမီးကလေးမွေးဖို့မင်းတို့မြို့ဆေးရုံကိုသွားခဲ့ပါတယ်မနေ့9ရက်လောက်ရောက်တော့ဆရာဝန်ကြီးတွေဆရာမလက်ထောက်တွေလာခြင်းက17ရက်ခွဲကနေနေ့လယ်တနားချိန်မဲဆိုတာနဲ့
စေယုံသူနာပြူတယောက်ကိုပြတော့စတနိုင်ခွဲလောက်မှာမိဖွားမယ်လို့ပြောပါတယ်။သွေးဆရာမဲပြောလို့သွေးစစ်ခါကိုးတောင်ပေးရပါတယ်။လူနာကဘာရဲနာပြီးအော်နေရလို့သွားခေါ်လဲမလာကြပါဘူး။ခရဲမောမှာနိုင်ရင်နဲ့မွေးလာတော့သူနာပြူတွေကိုသွားခေါ်တော့မှမွေးကနဲ့ကိုပို့ပေးပါတယ်။မွေးကနဲ့ကထွက်လာတော့အနှုံငွေ2000ထဲပါလို့ပြောလို့ထည့်ပေးခဲ့ရပါသေးတယ်။နောက်ပြီးဆရာဝန်ကြီးအိမ်မှာလက်ရက်ပြန်စင်းနေရည်တ
လိုအပ်တဲ့ဆေးရုံ round လေးတာတွေလည်းမရှိပါဘူးလေးရဲ့ပြည်တဲ့နေဆေးရုံကစင်းတော့ဆေးရုံစင်းလက်မှတ်တော့ပေးပါတယ်နောက်ပြီးအလှငွေထက်ထက်ဖို့တောင်းဆိုပါတယ်ပြည်သူလာစာကိုယူပြီးပြည်သူအပေါ်ဘာလို့တောင်းအောင်မဲ့လုတ်ချင်တယ်လို့လုံနေရပါတယ်မင်းတို့မျိုးနဲ့ကြောက်တိုင်ကြေးရွာမှာဆိုရင်လဲဆေးဝါမဆုံလို့ဆိုပြီးဆေးရုံလာတက်တဲ့သူမရှိတော့ပါပဲတကယ်ပဲအထက်ကဆေးဝါပြည့်စုံအောင်ချမှာပေးတာလားချပေးတယ်ဆိုရင်လဲ
င်တင်ပြလိုက်ရပါတယ်ခင်ဗျာအခုဆက်လက်ပြီးစကိုင်းတိုင်းကရင်ဖွင့်လာတာကိုတင်ပြမှာပါကံဘလူမြို့နယ်ညောင်စင်ကြီးရွာမီးလင်းရေးကော်မတီကလျှက်စစ်မီးရဖို့အတွက်ငွေကြေးတွေကောက်ခံခဲ့ပြီးမဲ့လဲကြီးရွာမှာအခုထိထိမီးမရသေးတာနဲ့ပတ်သက်ပြီးဒေသခံတူဦးကရင်ဖွင့်လာပါတယ်ရှင်နိုင်ငံတော်သမ္မတကြီးနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့သိစေရန်IFR တစင်တင်ပြပေးဖို့မြစ်တရခံပါတယ်။စကိုင်းတိုင်းဒေသကြီးကံဘလူခိုင်ကံဘလူမြို့နယ်ရောင်စင်ကျေးရွာကိုအားကိုကိုလျက်စစ်မီလင်းရေးဆောင်ရွက်ရာတွင်မီလင်းရေးကော်မတီဝင်များမှကျေးရွာလူထုထံကငွေအမြောက်အများကောက်ခံရယူပြီးကျေးရွာအတွင်းလိုအပ်သည့်မီလိုင်းတွေကိုဆက်လက်ဆောင်ရွက်ပေးခြင်းမရှိတဲ့အပြင်ကုန်ကြငွေစည်းရင်းကိုလည်းကျေးရွာလူထုအားပွင့်ပွင့်လင်းလင်းတစ်ချိန်တစ်ခါမှရှင်းမပေးပါဘူး။ဒါကိုစကိုင်းတိုင်းဝန်ကြီးချုပ်တိုင်းဒေသကြီးဥက္ကဋ္ဌနဲ့လွတ်တော်ကိုယ်စားလှယ်တွေတိုင်းဒေသကြီးစက်မှုလက်မှုစွမ်းအင်နဲ့လျှက်စစ်ဆိုင်ရာကော်မတီဥက္ကဋ္ဌပြည်သူ့လွတ်တော်ကိုယ်စားလှယ်အမျိုးသားလွတ်တော်တိုင်ကြားစာကော်မတီတို့ကိုအဆင့်ဆင့်တိုင်ကြားခဲ့ပေမဲ့ဖြည့်ရှင်းဆောင်ရွက်ပေးတာမရှိပါဘူး။ကျွန်တော်တို့ပြည်သူတွေခံစားနေရတဲ့ပြဿနာတွေကိုလစ်လျူရှုထားတာကြောင့်နိုင်ငံတော်သမ္မတကြီးနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့အနေနဲ့စကိုင်းတိုင်းကံဘလူမြို့နယ်ရောင်စင်ကျေးရွာတပြေးညီမီလင်းနိုင်ရေးအတွက်ကူညီဆောင်ရွက်ပေးပါရန်အတနာခံတင်ပြအပ်ပါတယ်ခင်ဗျာကျမတို့ RFA ကထုတ်လင်းတဲ့အစီအစဉ်နဲ့ပတ်သက်ပြီးပဲခူးတိုင်းကရေးလာတဲ့စာအုပ်လည်းတင်ပြမှာပါကွန်မြူတာနဲ့ဝိုင်းတော်သားအလုံးကိုမြစ်တာရက်ခံအပ်ပါတယ်တဲ့2015ခုနှစ်ကထုတ်လင်းပေးခဲ့တဲ့အကျိုးမျိုးနှုတ်ဆော်ပါရစေဆိုတဲ့အစီအစဉ်ကကိုအောင်ပါညိုစာရေးဆရာအဖြစ်နဲ့ရွာပြန်လေ့လာစဉ်တောင်သူတွေရဲ့ကြွေးမြည်အခက်အခဲတွေကိုထင်ဟပ်စေတဲ့ရေဒီယိုဇာတ်လမ်းကိုပြန်ပြီးထုတ်လွှင့်ပေးဖို့အထူးမေတ္တာရက်ခံတောင်းဆိုပါရစေ။ဒီအစီအစဉ်ကိုရက်ွက်ကြအောင်လို့ထုတ်လွှင့်နိုင်လဲစောင့်ပေါက်ဆက်တွေနဲ့ဖွင့်ပေးပါရစေ။ဒါကတော့ပဲခူးတိုင်းဒေသကြီးမူးညူမြို့နယ်မတော်ကုန်းကြီးရွာအစုကကိုချစ်ဦးမောင်ရေးလာတဲ့စာပါရှင်။ဒီတစ်ပတ် RFA တုတ်တက်ရှင်ပေးစာပြန်စာခဏကိုလည်းဒီစာနဲ့ပဲရနာခွင့်ပြုပါရှင်။တို့တဲ့ရှင်တွေအနေနဲ့မိမိတို့ရဲ့ခန်းစားချက်တွေကိုအခုလိုဒီစီစဉ်ကနေရှင်းဖွင့်လိုပါတယ်ဆိုရင် RFA ကိုစာရေးသားကြဖို့ဖိတ်ခေါ်ပါတယ် burmese@rfa.org ကိုပို့ပို့နိုင်ပါတယ်နားဆင်တဲ့အတွက်လည်းကျေးဇူးပါရှင် RFA တို့တဲ့ရှင်ပေးစာပြန်စာကဏ္ဍကိုနားဆင်ခဲ့ရတာပါရှင်ကျမတို့ရဲ့ဒီနေ့ညအတန်းလွှင့်စီစဉ်လဲခုမိနစ်ပိုင်းအတွင်းမှာပဲရနာပါတော့မယ်ဒီကနေ့ညစီစဉ်တွေကိုတော့တာဝန်ခံအက်ဒီတာဦးကျော်မင်းထွန်းနဲ့အတူဒေါ်ဆန်းဆန်းတင်မှတ်ခတ်မှာမခင်ခင်ဤနဲ့ကျွန်မမသိန်းတီတီတို့ပူးထွက်တာဝန်ယူတင်ဆက်ခဲ့တာပါအသက်ဖန်းအင်ဂျင်နီယာကတော့ Aero Magazine ဆက်ပါရှင်ချက်တာပရင်းနဲ့ညာချန် RFA ရဲ့အစီအစဉ်ဒီမှာပဲရနာပါပြီရှင်တောက်တဲ့ရှင်တွေအားလုံးမင်္ဂလာပေါင်းခါညောင်ပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ် RFA ကိုနားဆင်နေတဲ့ကျေးဇူးအထူးတင်ပါတယ်ရှင်တောက်တဲ့ရှင်တွေနဲ့တကွမြန်မာပြည်သူပြည်သားအားလုံးဘေးပရာဝေးကွာလို့ရှင်လန်းချမ်းမြေကြပါစေရှင်You have been listening to Radio Free Asia.